အားလုံးမင်္ဂလာပါအဲ့တော့ကျွန်တော်ဒီနေ့ AHK Monday Live ကနေပြီးတော့ပြန်လဲကြိုးစားပါရနော်အဲ့တော့ဒီနေ့က Monday ပေါ့ Monday ဆိုတော့ပုံမှန်ဆိုရင်တော့ကျွန်တော်ရုံးတက်မယ့်နေ့ပေါ့ဗျာเนาะဆိုတော့ဒီ COVID ဖြစ်နေတဲ့အတွက်ကြောင့်မို့ကျွန်တော်တို့အိမ်မှာနေကြရတယ်ပေါ့เนาะဆိုတော့ yeah anyway အခုဒီ live ကိုကြည့်နေတဲ့သူတွေအနေနဲ့ပေါ့เนาะကြည့်နေတဲ့သူတွေအနေနဲ့ဘသူတွေအရင်ရောက်နေလဲဆိုတာကိုကြည့်ကြရအောင်เนาะဆိုတော့ကျွန်တော်ရဲ့ဒီ live session မှာဆိုရင်တော်တော်များများအစောဆုံးရောက်တတ်တဲ့သူတွေရှိပါတယ်တချို့ဆိုရင်ချိန်ပြီးကိုစောင့်နေတာ9နာရီထိုးပြီးဆိုတာ ਨੇ ready ပေါ့เนาะဆိုတော့ okay AHK Monday live ကတော့အဓိပ္ပာယ်ကတော့ဗာလဲဆိုတော့ AHK ဆိုတာတော့အောင်ထက်ခန့်ပါဗျာ Monday live ကတော့ဒီတနင်္လာနေ့ပေါ့เนาะတနင်္လာနေ့တိုင်း9နာရီမှာဆိုရင်အပတ်စဉ်ပေါ့ဆိုတော့ကျွန်တော် relationship နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမျှဝေတယ်ပြီးရင်ဒီ personal development ပေါ့ဒီ career နဲ့ဘဝ career နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအဓိကထားပြီးမျှဝေဖြစ်တယ်ဆိုတော့ဒါကြောင့်မို့ကျွန်တော်မျှဝေခြင်းတဲ့ topic တွေကိုမျှဝေခွင့်ရအောင်လို့ကိုယ့်အကူ HK Mandy Life ဆိုပြီးပေးထားခြင်းဖြစ်ပါတယ်เนาะဆိုတော့အခုမှစကြည့်တဲ့သူတွေအတွက်ရှင်းပြတာပါအဲ့တော့နာမည်ခေါ်ကြည့်ရအောင် again ရောက်နေပြီဆိုရင်မင်္ဂလာပါဆိုပြီးရေးခဲ့ပါเนาะ okay အေးငိမ့်ဆွေတဲ့ညီမလေးမင်္ဂလာပါเนาะမအေးမြတ်မွန်မင်္ဂလာပါဗျနန်းတန်တာချိုးမင်္ဂလာပါခင်စားကြည့်အောင်မင်္ဂလာပါမတ်ဒီမင်္ဂလာပါနန်းဦးဆိုင်မင်္ဂလာပါရှမ်းပြည်ရတဲ့နော်ချီလ်စုဝင်းမင်္ဂလာပါဗျအရနီမင်္ဂလာပါခင်စားကြည့်အောင်မင်္ဂလာပါဟန်နီလေးမင်္ဂလာပါဗျโอเค great energy တွေကအကြောင်းလဲနော်ခု live စလွင့်တာကျွန်တော်ထင်တယ်မိနစ်ပိုင်း10မိနစ်လောက်ပဲရှိအောင်မယ်ကြည့်ရတဲ့လူတွေလည်းတော်တော်များနေပြီ like တွေ love react တွေလည်းအများများအေးပေါ့ကျွန်တော်ရဲ့အတန်ကိုပြက်ပြက်တတကြားရတယ်ဆိုရင်စောစော left rear နဲ့ like button တွေပေါ့နော်ဆိုတော့အဲ့ဒါတွေကိုနှိပ်ထားပေးပါဆိုတော့ဒါတွေတက်နေတဲ့များကာလာပတ်လုံးကျွန်တော်ရဲ့အတန်ကိုကောင်းကောင်းကြားနေရတယ်လို့ကျွန်တော်ယူဆလို့ရတယ်ပေါ့ဗျာဆိုတော့ဒီနေ့ topic ကလေအရန်ကောင်းတယ်လူတော်တော်များမေးကြတဲ့ topic ဖြစ်ပါတယ်ဆိုတော့ဒီ topic အကြောင်းနေမသွားခင်ကျွန်တော်တို့အချင်းချင်းမိတ်ဆက်ကြည့်ရအောင်เนาะဆိုတော့အခုမှ live ကိုကြည့်မိရဲ့ဆိုရဲလူအနေနဲ့လဲဒါလေးဖြည့်ကြည့်ပေးပါကိုအခုလောလောလတ်လတ်မှာဘယ်မျိုးကနေပြီးတော့ကြည့်နေလဲကျွန်တော်ဒါကို comment မှာရေးပေးပါအောင်ဗျာဆိုတော့အများကြီးပဲเนาะဘယ်မျိုးကနေပြီးကြည့်နေလဲမဆုမွန်အောင်မင်္ဂလာပါစိမ့်စိမ့်တူမင်္ဂလာပါ John Airy မင်္ဂလာပါဝင်းရှင်ဖြိုးမင်္ဂလာပါဗျာ okay greatဒါလေးကိုရေးပေးအောင်ဘယ်မျိုးကနေခုလက်ရှိကြည့်နေလဲမန္တလေးရလားမန္တလေးရဆိုရင်တော့ကျွန်တော်နဲ့တူတယ်เนาะကျွန်တော်လည်းခုမန္တလေးမှာရှိနေတယ်ဒါမှမဟုတ်ရန်ကုန်မှာလားတချို့မော်လမြိုင်ကော့တောင်ဘက်ကလူတွေပါတယ်တချို့ဒီပါနိုင်ငံခြားလူတွေအစပါတယ်နိုင်ငံခြားလူတွေတော့ကျွန်တော်ထင်တယ်ခုချိန်ကတော့US ဘက်တွေမှာဆိုရင်မနက်ပိုင်းလောက်ဖြစ်နေမှာထင်တယ်เนาะဆိုတော့ okay ကိုဘယ်ရကြည့်နေဒီပဲဖြစ်ဖြစ်ပေါ့ဗျာဆိုတော့စပြီးတော့လေးလာကြည့်အောင်เนาะကိုဘယ်ကနေပြီးတော့ကြည့်ပြနေလဲဆိုတာကိုတစ်ချက်ကျွန်တော် comment မှာရေးပေးပါအောင် okay great ဆိုတော့နောက်တစ်ခုကလေဒီနေ့ sharing လုပ်မဲ့ session ကလေတလား infidelity လို့ခေါ်တယ်လေတနည်းအားဖြင့်ကျွန်တော်တို့ဖောက်ပြန်ခြင်းတိလားလူချင်းဝတ်ဖောက်ပြန်လူချင်းဝတ်ဆိုတာထက်ပေါ့เนาะဆိုတော့လူဖောက်ပြန်ခြင်းပေါ့တလားတနည်းအားဖြင့်ကိုမှချစ်သူရှိတယ်ရည်စားရှိတယ်ကွာနောက်တစ်ယောက်ထပ်ထားတယ်နော်ဆိုတော့သို့မဟုတ်ကိုကအိမ်တော်ကြပြီးသားကို့မှာချစ်ဟိုကျင်ရဘက်ရှိရပေါ့ဗျာတိလားကျင်ရဘက်ရှိရအမျိုးသားဖြစ်အမျိုးသမီးပဲဖြစ်သို့တော့ကိုကနောက်တစ်ယောက်ကိုသွားပြီးတော့စိတ်ဝင်စားတယ်ဒါမှမဟုတ်နောက်တစ်ယောက်နဲ့ဆက်ဆံမှုတွေလုပ်တယ်ပေါ့နော်ဆိုတော့ဒါလေးတွေကိုပြောခြင်းဖြစ်ပါတယ် okay ကိုထက်ချော်ခိုင်းနဲ့ရန်ကုန်ကပါတဲ့စုမွန်အောင်နဲ့ညီမလေးကတော့မန္တလေးရပါနော် okay မင်္ဂလာပါအဲ့ကိုဘယ်မျိုးကနေကြည်နေလဲဆိုတာကိုရေးပါပြီးရင်ဒီနေ့ sharing လုပ်မှာလေစောစောပြောတဲ့ infidelity နဲ့မျှဝေမဲ့အရာတွေဖြစ်တဲ့အတွက်ကိုယ့်ရဲ့မိတ်ဆွေတွေအတွက်တီးတင်တီးထိုက်တယ်လို့ယူဆရဲဆိုရင်နော် share button ကိုတစ်ချက်နှိပ်ပေးပါအောင်နော်ဆိုတော့ share တစ်ခါလေးလုပ်ထားပါဘာလို့ဆိုတော့ तू ကိုယ်တိုင်ပါဝင်နေဆိုရင် live season ကြည့်ရမှာဖြစ်တယ်ပြီးရင် तू မေးစရာရှိရင်တစ်ခါလေးပဲဒီ comment တွေမှာမေးခြင်းအားဖြင့်အကျိုးကြောင့်တိုက်ဆိုင်နေဆိုရင်ကျွန်တော်အနေနဲ့တစ်ခါလေးဖြည့်ပေးသွားပါမယ်နော်Yeah. Snow မင်္ဂလာပါ။စ
snow yangon ga ba de snow me gon me ra ye yan kaung le no so ro ma ni ga be chano me gon le kaot tha ra shi de ai the ma tacho lu ri me de me gon le ya imatan ma kaung le tit la ho di phao pyan na ne patat pi do be phi me thai ha le tait kaung ja de tit la so ro chano daw tait ma twi mi de shoot down a ni bi tu lo me da ja de so thank you ba me gon ni me de twat အကယ်၍လေတချို့မေကွန်းမမေးမိလိုက်ရဘူးဆိုရင်လေအမြဲတမ်းအမြဲတမ်းကျွန်တော် Monday live မတိုင်ခင် Sunday လို့နေမှာမေကွန်းနေမေးဖို့အတွက်လေအမြဲတမ်းဘယ်လိုခေါ်မလဲအာ post လေးတခုတင်ပေးထားပါတယ်เนาะဆိုတော့အဲ post ကနေပြီးတော့ကိုကမေကွန်းနေမေးစရာရှိရင်မေးလို့ရပါတယ်ဗျာ Okay ဆိုတော့ကြည့်ကြရအောင်အဲ့တော့နောက်တစ်ခုကလေဒီအပိုင်းမှာအရန်လေအရန်ကိုနာမည်ကြီးပြီးတော့လူစားများနေတဲ့အသီးတစ်ခုရှိတယ်သိလားလူအရန်စားများတယ်ပြီးရင်အခုသူ့ရဲ့ယာဒီချိန်လည်းဖြစ်တယ်ပေါ့ဗျာအဲ့တော့လူအရန်စားတဲ့အသီးတစ်ခုဘာဖြစ်မလဲမသိနော်ကျွန်တော် comment မှာရေးပေးပါအောင်နော်အဲ့ဒါဘာသီးဖြစ်မလဲ Okay ဘိုးကလေးမြင်းကကုန်းကပါတဲ့ Okay ဘိုးကလေးကပါတဲ့မင်္ဂလာပါနော်မမီမီ Okay greatလေကူကပါတဲ့မင်္ဂလာပါကိုစိုးဝင်โอเค great ကျွန်တော်ကိုအသီးနာမည်လေးပြောပေးပါအောင်เนาะဒီအပိုင်းမှာလူအရန်အစားများပြီးတော့နာမည်ကြီးနေတယ်အသီးသိလားဆိုတော့ဘာသီးလဲဆိုတော့ကျွန်တော်ပြပါမယ်เนาะတရက်သီးဖြစ်ပါတယ်เนาะအတွင်းသီးမဟုတ်ဘူးတွင်းသီးမဟုတ်ဘူးတရက်သီးเนาะအမ်တွင်းသီးမဟုတ်ဘူးတရက်သီးအမ်တရတီကိုဒီအပိုင်းမှာလေ post တွေတင်တာရအများကြီးတွေ့ရတယ်။တရတီရောင်းတဲ့လူတွေလည်းအများကြီးပဲ။တရ channel တွေကနေပြီးတော့တရတီရေလကားပေးတာလည်းတွေ့ရတယ်။ဆိုတော့ဒီအပိုင်းမှာကျွန်တော်အိမ်မှာလည်းလေအဲတရတီတွေအများများတယ်ဗျာတလား။လာပို့တဲ့လူတွေရောဝယ်လာတဲ့လူတွေရောပေါ့ဗျာ။ဆိုတော့ဘလူးပဲဖြစ်ဖြစ်ကျွန်တော်ကတော့အမေရဲ့ကျေးဇူးနဲ့တလား။အမေလို့ live link ခံနေရဆိုတော့အမေကတရတီလုတ်ပေးသွားတယ်။နော်ဆိုတော့အရန်ချစ်ဖို့ကောင်းပါတယ်။ကျွန်တော်တို့မိသားစုကဆိုတော့ okay တရတီမစားရတဲ့လူဆိုရင်လေစားပါနော်တိလားပင်မဲ့ပင်မဲ့ခေါ်လာလားပင်မဲ့တရတီတွေကပူချိုတယ်တဲ့ဆိုတော့အဲ့ဒါစားကြည့်ပါအရန်ကောင်းတယ်ဆိုတော့ရေစိန်စားဖို့တော့လိုတယ်တဲ့အမေကပြောတာတလားအပူပူတွေပေါက်မှာဆိုလို့ရ Okay great အဲ့တော့ topic ကိုသွားရအောင်နော်တရတီစားပြီးပြီဆိုရင်တရတီစားပြီးပါပြီဆိုပြီးကျွန်တော် comment မှာရေးပေးပါအောင်တချို့ကဒူးရင်းသီးရယ်နော်โอเคดวินดี้จ่ายเลยดวินดี้ซะบาเคสไม่ใช่หรอกเนาะเออซ่าจ่ายอ่ะอ๋อบาเลยสรเอาอินฟิดิลิตี้ลูกขอไปดินี่จนเปล่าตั้วมั้ยอาจารย์อย่าก็3ใบရှိတယ်อาจารย์ดา3ခုရှိတယ်เนาะสรคาไรหลูเวอาจารย์ดา3ခုเวปฐมอาจารย์ดาดิบาเลยสรเราดิอินฟิดิลิตี้ลูกขอได้ดิผ่องเปลี่ยนจีนนี่เนี่ยปะตัดပြီးတော့จนหมะเวมาဖြစ်တယ်เนาะตะคู่หนอดิมาจนดิโลမျိုးแชร์ริ่งလုပ်တဲ့ท็อปิกတွေก็เลยตะเกอเฉิงปี้ปี้เลล่าทาได้ท็อปิกတွေကြီးပဲติล่ะဒါကြောင့်မို့ဖြစ်နိုင်ရင်အပတ်စဉ် live session တွေကိုတခြားလေ့လာကြည့်ကြည့်ပါကျွန်တော်မျှဝေခဲ့တဲ့ topic တွေတော်တော်များများဒီကျွန်တော်တကယ်ကို well prepare လုပ်ထားတဲ့ topic တွေဖြစ်တယ်သိလားမသိဘူးဆိုတော့ yeah တကယ်ပြန်ဒါကလေကို relationship တင်တန်းကိုလေအပတ်စဉ်လာတတ်နေတယ်လို့ပဲတလားဆိုတော့ဒီလိုမျိုးဒီရပါလိမ့်မယ်ဒါဒီ number 1ဖြစ်ပါတယ် number 2ကပါလဲဆိုတော့ agenda number 1ကကျွန်တော်တို့ question and answer လို့ခေါ်တယ်ဒီလာဒီနေ့ကတော့မေခွန်းနေရအရန်ကောင်းတဲ့အတွက်ကြောင့်မို့ကျွန်တော်နည်းနည်း detail ကြကြသွားခြင်းနဲ့တိလာဒီအမေးဖြေ session အရန်ရေးကြည့်ရနော်အဲ့ session အထိကိုယ့်ရဲ့မိတ်ဆွေတွေကိုဝင်ကြည့်ပြအောင်ကိုဖိတ်ခေါ်ပါတိလာဆိုတော့ဒီမှာ number 1မှာတော့ကျွန်တော်ဒီ agenda 2မှာတော့ကျွန်တော် question and answer နဲ့ပတ်သက်ပြီးတော့မျှဝေသွားမယ်အဲ့မှာကမေခွန်း3ခုကိုပြောသွားမယ်အရန်ကောင်းတဲ့မေခွန်း3ခုကျွန်တော်ကိုယ်တိုင်လည်းကြိုက်လုံးလို့နော် Okay နောက်တစ်ခုက number 3ကတော့ไอ้ zoom เนี่ยปัดตะได้อาจารย์อ่ะပြောมั้ยเนาะเออ zoom meeting ก็บลูแลบาแลဆိုတော့အကြောင်းအရာကိုအဲ့ဒါနဲ့ပတ်သက်ပြီးပြောมาဖြစ်ပါတယ်โอเคအဲ့ဒါဆိုရင်စကြရအောင်เนาะစကြရအောင်ဖောက်ပြန်ခြင်းเนาะဆိုတော့ဒီနေရာမှာကျွန်တော်ကုတ်ကလေးတစ်ခုနဲ့စကြတယ်တလား Johnny Depp ကိုတည့်ရဲ့လူတွေများရှိလားမသိ Johnny Depp or Johnny Depp I don't know เนาะဆိုတော့ကျွန်တော်က Johnny Depp လို့ခေါ်တယ်ဆိုတော့ Johnny Depp ဆိုတာကကျွန်တော်ဒီတယောက်ဆောင်ပေါ့ဗျာတလား American ကတကယ်ကိုအရန်တော်ရဲ့အတ္တာတယောက်ပြောထားတာရှိတယ်။ဘာလဲဆိုတော့သူပြောတဲ့ဟာလေးတခုပေါ့နော်။ကျွန်တော်စိတ်ထဲမှာမှတ်မိနေလို့ပြန်ပြောခြင်းဖြစ်ပါတယ်။ခမားကတဲ့ချစ်သူရှိလျက်နဲ့တိလား။ဒို့မဟုတ်မိမရှိလျက်နဲ့နော်။
နောက်တယောက်ကိုတွေးမိသွားတယ်နောက်တယောက်ကိုချစ်မိသွားတယ်နောက်တယောက်ကိုကြိုက်မိသွားတယ်ဆိုရင်တဲ့အဲ့ဒုတိယတယောက်ကိုရွေးလိုက်ပါတဲ့ပထမတယောက်ကိုမရွေးပါနဲ့တဲ့ဘာလို့လဲဆိုတော့တဲ့ခမားပထမတယောက်ကိုတကယ်ချစ်တယ်ဆိုရင်တဲ့ဒုတိယတယောက်ဆိုတာတွေးလာမှာမဟုတ်ဘူးတဲ့ရမှာနော်ဒါဒီ Johnny Deep ကပြောတာဆိုတော့ကျွန်တော်ပြောပြမယ်နော်ဒါကြီးကိုကျွန်တော်လက်မခံအောင်ကျွန်တော် Johnny Deep ကိုလက်မခံတာမဟုတ်ဘူး Johnny Deep ပြောခဲ့တဲ့အဲ့အဲ့စကားလေးအဆိုလေးကိုလက်မခံတာတိလားဘာလို့လဲဆိုတော့လေTu ali အဲ့နေရာမှာတလား Tu ကပထမလူကိုရွေးချယ်ရမလားဒုတိယလူကိုရွေးချယ်ရမလားဆိုတော့သူ့ရဲ့ option ကနှစ်ခုပဲရှိတယ်တိလားကျွန်တော်ကဆိုရင်အဲ့နှစ်ခုစလုံးကျွန်တော်မရွေးချယ်ဘူးတိလားကျွန်တော်ရွေးချယ်မှာလေနံပါတ်1ကလေနံပါတ်1ကကျွန်တော်ကိုကိုကိုပဲရွေးချယ်လိမ့်မယ်တိလားလူတယောက်ကကိုကိုကိုဘာလို့ခြင်းနေလဲမသိဘူးလူတယောက်ကကိုဘာဖြစ်ခြင်းနေလဲမသိဘူးကိုကိုကိုမှကိုမပေးတတ်ဘူးဆိုရင်တစ်ဖက်လူကိုလည်းသူပြန်မပေးတတ်တယ်လို့အပြည့်ဝလည်းမချင်နိုင်ဘူးဒီစကားကျွန်တော်စီကခဏခဏကြားလိမ့်မယ်နော်ဆိုတော့ယာဆိုတော့သူ့မှာလေစောစောပြောလို့ပေါ့ပထမတယောက်ရှိရတဲ့ဒုတိယတယောက်တွေ့တယ်ဆိုရင်တေးကြတယ်အဲ့ပုံကလေတော်တော်ကြီးလွဲနေပြီတိလားဆိုတော့ဒုတိယတယောက်လည်းသွားမယွေးနဲ့ပထမတယောက်ကိုလည်းခဏထားထားအောင်ဆိုတော့ခဏလေး pause နေလိုက်ကိုဘာလို့ခြင်းလဲဆိုတော့တေးချပြန်မေးဖို့လိုရတယ်တိလားဆိုတော့ယာအဲ့ဒါလေးကိုပြောချင်ပါတယ်တချို့တော့ပေါ့နော်ကျွန်တော်တို့ဘာခေါ်လဲနာမည်ကြီးတဲ့လူတွေကို role model ထားတဲ့အချိန်ကျရင်လေကျွန်တော်ကနည်းနည်းလေးသတိထားဖို့လိုရတယ်တိလားဟိုပြောသမျှအရာအားလုံးကိုသွားပြီးလက်မခံနဲ့ကျွန်တော်ငယ်ငယ်တုန်းကတော့ဒီ single စရောက်ခါစားအင်္ဂလိပ်စကားတွေအင်မတန်မှကြည့်ရတဲ့အချိန်ကျွန်တော်အရန်ကြိုက်ခဲ့ရတဲ့မင်းသားဖြစ်တယ်ပေါ့ဗျာအဲတုန်းကလည်းအဲမင်းသားရဲ့စကားကိုအားရေးလဲကြွေးတာဟုတ်တယ်ငါအဲ့တိုင်းလောက်ရမယ်ဆိုပြီးတော့ဒီလိုနဲ့ပဲရည်စားတွေများသွားတာပေါ့နော်ငယ်ငယ်တုန်းကပါအာအဲ့တော့โทนี่ละกองเว้ยติล่ะだจอมุเลยลูเรตลอดเนี่ยเลยไอ้หนองจาปี้ด้ามาแท่ๆพี่รอยวยเฉยล่ะจ้ะสรุปดายดีคายนาอินฟลูเอนเซอร์ริบ่อินฟลูเอนเซอร์เซเลบริตี้เยเยตะโจอโสมเม่นี่โหเลยกูน้าถองเนี่ยเฉิงจ่ายินตริทาพี่น้าถองซีโหลบาเรเนาะสรุปกูเนี่ยวาลูเลียวรอเบดอมมาไม่มาปิดไล่บาเนี่ยดาลิโอนัมเบอร์1เปล่าจังมาเรนาวตะคูดีซาดาลิอะคูจนเปล่าด้อมแม่ซาดาลิโหคอมเมนต์มาเยยอกยามาเนาะบาเลยสรอเรခင်ဗျားဘလောက်ချစ်လဲဆိုတာကားတဲ့ခင်ဗျားလူဘလောက်များများကိုချစ်လဲဆိုတာ ਨੇ မတိုင်းတာဘူးတဲ့ခင်ဗျားလူတယောက်แท้ကိုပဲဘလောက်ကြာကြာချစ်နိုင်လဲဆိုတာ ਨੇ ပဲတိုင်းတာတယ်တိလားဒီစာလေးကရှေ့ပါတယ်အကေကိုယ့်ရဲ့ page မှာဒို့မို့ကိုယ့်ရဲ့ account မှာပြန် share မယ်ဆိုရင်လည်းဒီစာချောင်းလေး ਨੇ ပြန် share စီလို့ပါတယ်เนาะဒါမှမဟုတ်လဲ comment မှာရေးပေးပါဘာလဲဆိုတော့လေခမားတဲ့ဘလောက်ချစ်တတ်လဲဆိုတာကတဲ့ခမားလူဘယ်နှယောက်ဘယ်နှယောက်များများကိုချစ်တာလဲနဲ့မဆိုင်ဘူးတဲ့တလားခမားလူတယောက်တည်းကိုပဲဘလောက်ကြာကြာထိချစ်နိုင်လဲနဲ့ပဲတိုင်းတာတဲ့တကဒါဒီတကယ်အယမ်းမှန်တဲ့အချက်ဖြစ်ပါတယ်ကျွန်တော်တို့တွေကလေငယ်ငယ်တုန်းကဆိုရင်တလားဟိုရည်စားများတဲ့လူဆိုလူတွေကလေဘယ်လိုခေါ်မလဲနည်းနည်းလေးစတားလိုမျိုးဖြစ်ကြတယ်တိလားဟို stage ကြောင်းနေမှာဆိုလေဟာဒီတယောက်ကကြီးစားများတယ်ကြီးစားလှတာကိုဆိုပြီးတော့ဒီလိုမျိုးတွေဟိုတလွဲအားကြတတ်တာလေးရှိရဲ့တိလားဒါဒီ maybe mature မဖြစ်ခင်တုန်းကတလားမရင်ကျက်ခင်တုန်းကဖြစ်လိမ့်မယ်တကယ်ရင်ကျက်လာတဲ့အချိန်ကြရင်လေဒါမျိုးတွားလို့မရတော့တလားဆိုတော့ခင်ဗျာလူတယောက်ကိုတကယ်ချစ်မိသွားပြီတကယ်ချစ်ပြီးသွားပြီဆိုရင်တော့ခင်ဗျာအဲ့တယောက်เนี่ยဘယ်လိုမျိုးအကောင်းဆုံးနေထိုင်ရက်တည်မလဲဆိုတာပို့ပြီးအရေးကြီးလာပြီเนาะဆိုတော့ဒါလေးကိုမှတ်စီချင်ပါတယ် okay အဲ့ကျွန်တော်ရဲ့ topic ကိုတွားရအောင် agenda 1အခုစပါပြီเนาะဆိုတော့ကျွန်တော်ပြောနေရတဲ့အားလုံးဒီဒီအခု agenda တွေအတွက်အထောက်ပံ့ဖြစ်မယ်ဆိုတာကျွန်တော်ယုံကြည်ရတဲ့အတွက် introduction နေနဲ့ဝင်နေခြင်းဖြစ်ပါတယ်အခု agenda 1ကဘာလဲဆိုတော့ what is infidelity လို့ခေါ်ပါတယ်တိလားဖောက်ပြန်ခြင်းဆိုတာဘာလဲတဲ့เนาะဖောက်ပြန်ခြင်းဆိုတာဘာလဲတိတ်ပြီးသိဖို့လိုရတယ်တလားဒီ topic ကိုလေကျွန်တော်ကိုယ်တိုင်ပြင်ဆင်နေတဲ့ချိန်မှာကိုလေကျွန်တော်စီမှာလာတဲ့ client ဘောင်းများစွာကျွန်တော်လာတိုင်ပင်နဲ့ဒီ coaching ယူတဲ့လူတွေရဲ့အကြောင်းအရာတွေကျွန်တော်ခေါင်းထဲမှာအများကြီးပေါ်လာတယ်သိလားဆိုတော့ညကျွန်တော်အတွေ့အကြုံတွေခေါင်းတွေလည်းအများကြီး sharing လုပ်သွားပါမယ်เนาะဆိုတော့ဒီအတွက်ကြောင့်မို့လေပတ်စံတွေချမ်းသာပြီးတော့ပူလောင်နေတဲ့လူတွေအများကြီးပဲသိလားအရန်ကိုအောင်မြင်နေပြီးတော့လေနာမည်ကြီးနေပြီးတော့စိတ်မချမ်းသာတဲ့လူတွေအများကြီးပဲဒီဖောက်ပြန်ခြင်းဆိုရယ်လေဖောက်ပြန်ခြင်းဆိုရယ်စကလုံးလေးသုံးလုံးကြောင်းမို့တိလားတချို့ကနော်တိတ်ထူးဆန်းတာကသူကိုယ်တိုင်ကဖောက်ပြန်တယ်တိလားပြီးတော့သူပဲစိတ်မချမ်းသာနေရ
तू कांग तो आये चेंडी डाउन मा तू ये सोई बो दी दी अंते सोई या तू बियां चावल नीलू चनों सी जाऊं लाई लुई ले शी तला सो या सो चनों लीला जी आऊं या तला where's infidelity पाव बियां जेंस रा बाले चनों असें लीले दिनिया मा लेसें उती बुलवा दे ना लेसें उती बुलवा दे चनों ले लुटियाऊं नी ने ली साबी रो पाव बियां डो में सोए तू सही थे या नी सा तला तू सही थे या नी सा दी ला Okay, ngani ne di dai di myo tami do mo di myo ta ne ni ya da nga twa pyatana ri mya ni de ti la a nga a sin ma pye do bu a nga yin phwin chin la de da mo di ai pu law mu ji ya ni nga yong twa chin la de oh do do di myo ta ne ya le yu bi twa di myo tami ya ne yu bi twa chi san tacha lu ri chi san tacha so yin blaw taw pyo shwin ni le a thu ta phin ta la social media paw ma ye le ko pyo shwin ni de ताइवान ने भी आ जिले को प्योशुने ने कपे पोंने मिनाई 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 मां तो आतू को लुप्या नाइशन ला तो ला आजारो दिलोई पिने ने आजारो डीमे मां डी म्यूटाइन ने भी तत्तलों तो आरो माला तो ला तो ऐसे मां सेठे मां आमलो आमिया इप्पे लारे योंजी मुरी प्याव लारे तो ला तू को दूधां योंजी मुरी प्याव ला सो बापे लाले सो ऐसे मां तू वाले तू ये प्योशुन मु तो ला तू ये लो ऐसे को अपने मार्शी नाइन डे सुरे सिक्का सावे ला आदि नंबर टी लो कॉल नो ओके आदि डाइन सु आम अपने वाव आलू ऐने ले दूँ ये और अपने मार्शा जी में सुबह तो आठवां बिशार तला सो तू ये लू अच्छा तू ये सिक्का ना मु सिक्का प्योशुए मु बटू म्या पी पी नाइन में ले सुबह लाइशार शायर चिंगा यारो Blue Comlin, the gay Lupao, ye lelen, need that alem ho, being shushed in a two grand shush canyon, Luishi, Tala. Alemu Lulina, dot tree, tree do. Don't know, eh, Malaysia Lidia, dry, gile pan at Tala. The palu balloon is a drop gong on tea, Tito. Okay, goji la, barilu any le, jim puinli, Yamali shia, bo, tila, damn you la. Pio, oh, hala, e hunted, no, goi, and damn you lead to Razagali, sir. So, hopo gugale. โอ้ยัวจินนี่เนี่ยโมเปียตะล่ะปิวร้อแม่โมอ่ะวงไนเจยัวชะตะโลเวเอ้มมาก็ญาติมาลีเนี่ยตุ้ยมาเวตะล่ะกูอีเดทเวดิผิดสงตัวเลยสรอะล่ะสรเอ้มมาตัวบาเลยสรเอ้สิทธิ์ดิเอ้สิทธิ์ดิซะผิดล่ะนัมเบอร์1อสินอ่ะสิทธิ์เทียนี่ซะผิดล่ะเลยสรผิดปอจังเนี่ยผิดปอเราเปล่าจังมาเลยอะล่ะบาเลยสรเลยตุสิทธิ์แท้มาตุอ้ําหลูอามียาผิดล่ะเลชชี่รีเลชั่นชิปมาตุอ้ําหลูอามียาผิดล่ะ จนดีมาเนาะหูบัลลูอ่ะกางเจนซูเจนจนไม่เปียวเนาะอ้ําหลูอามียาผิดตาไปเปียวเลยอะหลูเนี่ยตัวอ่ะนัมเบอร์2กูเปียวพี่เนาะสรุปว่านัมเบอร์1กะสึกกะนี่ซะพี่รอผอกเปลี่ยนเลยจนกูคอมเมนต์มาเลยดาลิยีไปบ่เนาะไม่ตัวมาสรุปว่าอารมณ์ด้วยอารมณ์กุญญีไปยีไปจ้ะบ่นัมเบอร์1กะสึกแท้กะนี่ไปผอกเปลี่ยนเลยนัมเบอร์1กะสึกแท้กะนี่ผอกเปลี่ยนเลยดาลิยีท้าไปบ่เนาะนัมเบอร์2เปียวพี่เนาะสึกกะลงนี่กะนี่ไปรอผอกเปลี
ตัวนี้ยิ้มพูดจริงเนี่ยเดี๋ยวตัวนี้ยูนี่เนี่ยมัวยัวร้องมันรู้เป็นเสียงเนี่ยตลาสรุปจันทร์คุณเนาะแมนเดลีมาดาวมูรียัวเนี่ยเนาะสรุปที่ท็อปเป็นเนี่ยตัวเราเล็กไก่เนี่ยเนาะสรุป anyway ว่าไซน์น้ำไซน์มองไอ้เราจันทร์ตัวปดูว่ามันเลี้ยงพี่มันเลี้ยงสุดที่บอกว่าไล่ฉาว่าตัวยิ้มพูดจริงเนี่ยตลาเทมาปูรังจริงเนี่ยตัวบาลูมันไม่ตีเราขนาดนี้ใจจันทร์พี่บาลูว่าเลยสรุปเปียบมันเนาะ anyway ยิ้มพูดจริงเนาะตัวโอเคดีเดียวกันมันเลี้ยงปงเปล่าเลยตลาอะไรดีเดียวก็แค่ check วินเช็คเลยว่ามันเลี้ยงก็เลยตีเนาะตู้มาเอ็นเอาชีเดไม่มาชีเดตู้มอยากจะชีเดกลิ้งเลยชีเดตีละแล้วตีเนี่ยมันเลี้ยงก็เลยโอเคดีเดียวก็ดูทารีเทนเนสุบิอัสซาบิโอคลิกในไลน์นะเอ็มมาสกลงสระพิลาฮายฮัลโหลอันนี้บิอัสซาบิโอบาริลงนี่เลยตีละเซนเปียลาเราไปยังสกลงนี่จะพีบีมีนละ
ဟာတတိယနေတယ်ဟာအစင်မပြည့်ရဲ့လားနေမကောင်းရဲ့လားဒါလေးတွေစစပြီးစကလုံးလေးတွေအစင်တက်လားတက်လာရင်လည်းမှာနောက်တစ်ဆင့်ဘာဖြစ်လာလဲဆိုတော့အော်တို့က like meet လောက်ဖို့အတွက်စဉ်းစားကြရတယ်လားအပြင်မှာတွေ့ရရင်တိတ်ကောင်းမှာပဲတိလားဟိုဒီတိုင်းပြောရတာအားမရတော့ဘူးတိလားဟိုမတွေ့ရတဲ့အချိန်မှာပို့ပြီးလွမ်းလာတယ်လို့ပဲတိလားဒီလိုမျိုးတွေစကလုံးကနေပြီးတော့ပေါ်ပြလာအဲ့လိုကနေမှာတဆင့်ဒါဒီနံပါတ်1ကနေနံပါတ်3ရုပ်ချင်းဖြင့်ဖောက်ပြန်ခြင်းလို့ခေါ်တယ်ရုပ်ဖြင့်ဖောက်ပြန်ခြင်းပေါ့ဗျာရုပ်ချင်းလို့မပြောရနဲ့ရုပ်ဖြင့်ဖောက်ပြန်ခြင်းဆိုပြီးတော့ကျွန်တော် comment မှာနံပါတ်3ရုပ်ဖြင့်ဖောက်ပြန်ခြင်းဆိုပြီးရေးပြပါဦးရမလားနော်ရုပ်ပြင်ဖောက်ပြန်ခြင်းဆိုတာစစောလို့အစင်တက်လာပြီတိလားအာโอเคဒီတိုင်းတော့မနေနိုင်တော့ဘူးကွာအပြင်မှာတွေ့ပြီးစကားပြောချင်ရအောင်တက်လားဆိုတော့အဲ့ချိန်မှာလေတို့က message လေးတွေကပုံမှန်လေးဖြစ်နေ good morning good night ကိုမှလက်ရှိရှိနေတဲ့ချစ်သူမိန်းမယောက်ျားကို good morning good night မပြောတော့သူ့ရဲ့ good morning good night တွေကဟိုဘက်ကပုံကူတွေဖြစ်သွားပြီတိလားသူ့ရဲ့ good morning good night တွေသူ့ရဲ့ပျော်ရွှင်ခြင်းတွေကဟိုဘက်ကပုံကူတွေထားပြီးထားပြီအဲ့ချိန်မှာတစ်ဖက်ကလည်းကောင်းကောင်းခံစားရယ်โอเคကိုရဲ့relationship ကြတတော်ကြီးစိုးနေပြီတိလားစိတ်ထဲမှာလဲပို့ပြီးခံစားနေရတယ်အထူးသဖြင့်ပေါ့ဗျာဖောက်ပြန်ခြင်းခံရတဲ့သူကအယံကြည်ကွဲတယ်အဲ့ချိန်ကြရင်တိလားဆိုတော့သူငါ့ကိုအရင်လိုလဲမဆက်ဆံတော့အယံငါ့ကိုအရင်လိုမပွေဖတ်တော့အရင်လိုမနန်းတော့စိတ်ချပါအဲ့ချိန်ဆင့်ကိုရောက်လာရင်နံပါတ်4ကိုရောက်တော့မှာမဟုတ်လို့ပါလဲ sorry နံပါတ်3ကိုရောက်တော့မှာမဟုတ်လို့ရုပ်ချင်းဖြင့်ဖောက်ပြန်ခြင်းတယ်တိလားရုပ်ဖြင့်ဖောက်ပြန်ခြင်းဆိုတာကိုရောက်တော့မှာမဟုတ်လို့တွေ့တယ်တွေ့တော့ဗျာသူတို့ထင်ထားတဲ့ပူအစင်ပြေတယ်ဆိုတော့အာယုံကခေါင်းထဲမှာအမြဲတမ်းဝင်နေတယ်သိလားဖုန်းထဲမှာပြောတာထက်တော့အပြင်မှာတွေ့တော့ပူကြွေနေတယ်သိလားဆိုတော့အဲ့ဒီစိတ်တွေကအလိုလိုလေးစိတ်ထဲမှာသူတို့ကအရင်ဆုံး print လုပ်ပြီးသားသလားပူပြီးကောင်းမှာပဲပူပြီးစင်ပြေမှာပဲပူပြီးတော့ကြည်နူးဖို့ကောင်းမှာပဲဆိုတော့ဒီ auto printed လုပ်ထားတာအဲ့မှာတကယ်တွေ့တော့လေအဲ့စိတ်ကြောင့်လည်းပါတယ်အစင်တွေပြေကြတယ်ကြွေကြတယ်တယောက်ကိုတယောက်အဲ့လိုနဲ့နံပါတ်4စင့်ကိုရောက်တာ addictive ဖြစ်လာတယ်တနည်းအားဖြင့် addiction ဖြစ်လာတယ်ဆွဲလန်းမှုဖြစ်လာတယ်ကျွန်တော်နံပါတ်4ဆွဲလန်းခြင်းဆိုတာလေးရေးခဲ့ပေးပါဦး comment မှာရေးခဲ့ပေးပါနံပါတ်4ကဆွဲလန်းခြင်းလို့ခေါ်ပါတယ် yeah မတွေ့လို့တော့မနေနိုင်တော့ဘူးတိလားဖြစ်နိုင်တော့အတူတူခရီးသွားခြင်းလေဖြစ်နိုင်ရင်တော့တညလောက်အတူတူနေကြည့်ခြင်းလေဖြစ်နိုင်ရင်တော့နိုင်ငံသားကို trip လေးထွက်ချင်တယ် come on အဲ့ချိန်မှာလေရီးစားရှိနေရနော်အဲ့ချိန်မှာမိန်းမတွေကလေးတွေရှိနေရနော် but they don't care they don't care just သူတို့ရဲ့ own ကဘာတလား own ကဘာသူရဲ့သူတို့နှစ်ယောက်တည်းတိဆောက်ထားရပေါ့ဗျာတလားစိတ်ကူးရင်ကဘာဆိုတော့သူတို့ကပျော်မွေ့ကျင်လာအဲ့ကြောင့်မို့နိုင်ငံသား trip တွေထွက်တယ် yeah တနည်းပြန်သူတို့ကြီးစားရီမှာဆိုလေကျွန်တော်တို့ခေါ်ရ honeymoon stage လို့ခေါ်ရဲအဲ့အဆင့်ရောလေအဲ့ honeymoon stage ကိုဒီကြီးစားရှိပြီးသားမိန်းမရှိပြီးသားယောက်ျားရှိပြီးသားလူတွေကပြန်ပြီးတော့ခုံစင်းကျင်တယ်တိလားအဲ့ဒါနေခုံစင်းသွားကြရယ်ပေါ့ခုံစင်းသွားပြီးတော့ပျော်မွေ့နေကြရယ်အဲ့ဒါဒီဘာလဲဆိုတော့ကျွန်တော် addiction အဆင့်ကိုရောက်နေပြီအဲ့တော့ तू ဘာလုံးနေဆိုတော့ကွာအချိန်ပြည့်စောင့်နေအဲ့ချိန်ကြာရင်တစ်ဖက်မှာဖောက်ပြန်ခံရတဲ့မိန်းကလေးယောက်ျားလေးတွေဘာဖြစ်လဲဆိုတော့အကြီးကျယ်ငိုကြီးချက်မှဖြစ်နေတယ်လားတိလားခေါင်းစုံရေလဲဗျာဟိုမြေကြီးတွေစုနေပြီနောက်တစ်ခုကနှာရည်တွေကျနေပြီတိလားနေနေညာအိတ်မပြော်တော့ဘူးစားလို့လည်းမဝင်တော့ဘူးဘာလို့ဆိုဟိုပုပ်ကောကတော်တော်များများအချိန်ဒီမှာပျောက်နေပြီပြီးတော့ဟိုသူ့ရဲ့ပေါ့ဒီမလဲရှုပ်လိုအပ်မှုကိုပဲသူကလိုက်ဖြည့်ခြင်းနေပြီတိလားအဲ့တော့ဘာလဲဆိုတော့ဆိုကြပါလို့ဗျငွေကြေးအဖြစ်အစားတက်လားငွေကြေးအဖြစ်အစားထောက်ပံ့ပေးမယ်ဒီလားဘာတွေလိုသေးလဲပြောလေဖုန်းအစ်စ်ထွက်တယ်ယူမလား come on ဒီဘက်မှာကိုယ့်ရဲ့သားသမီးလိုအပ်နေတယ်ကြောင်းလားကလိုနေတာ don't care ပဲတက်လားသူ့ရဲ့တစ်ဖက်ကလူပျော်ရွှင်ဖို့အတွက်ကိုပဲသူကဦးစားပေးတော့အဲ့ချိန်ကျရင်မိသားစုနဲ့တကွာဖောက်ပြန်ခံရတဲ့သူက immediate မှခံရပါတယ်ဒါဒီနံပါတ်၄အဆင့် addiction လို့ခေါ်ပါတယ်တနည်းအားဖြင့်ပြောရင်ဆွဲလန်းခြင်းဆိုတဲ့အရာတွေဖြစ်လာလို့ပါရမနော်ဒါဒီ stage ၄ခုဖြစ်ပါတယ်ဆိုတော့ဖောက်ပြန်ခံရတဲ့ဆိုရင်ကိုဖောက်ပြန်ခံနေရသည်ဘယ်အဆင့်ကိုရောက်နေပြီလဲဆိုတော့ကိုသိပါသိတဲ့အချိန်ကျရင်လေโอเคကိုဘာကိုပြန်ပြီးတော့လှုပ်လို့ရမလဲဆိုတာလေသိဖို့လိုအပ်တယ်ရမနော်ဆိုတော့နောက်တစ်ခုရှိတာလေသိလားတချို့ကစိတ်ထဲကနေဖောက်ပြန်နေတာတွေလေအကြိုက်ကြီးနေဖြစ်တတ်တယ်သိလားဥပမာဖြင့်တချို့ကြတော့ရှိရဲ့ဗျသူတို့စိတ်ကလေသူတို့ရဲ့ ace
တလားသူတို့ရဲ့ချစ်သူဟောင်းပေါ်မှာစိတ်ကမပြတ်သေးပဲနဲ့အဲချစ်သူဟောင်းအကောင့်ကိုတော်တော်ပြီး check လုပ်တာဆိုတော့အဲ့လားလဲဖောက်ပြန်ခြင်းတစ်မျိုးပါပဲเนาะဆိုတော့အဲ့ရနေပြီးတော့မှ तू ရဲ့လုံခြုံမှု तू ရဲ့လိုအပ်မှု sorry तू ရဲ့လိုအပ်မှုကို तू ကအပြင်မှာရှိတယ်တိလား तू ဖြည့်လို့မရဘူးဆိုတော့ तू ယုံကြည်လာတယ်နောက်တစ်ခုတိလားနောက်တစ်ချက်နောက်တစ်ချက်เนาะဆိုတော့စိတ်ထဲကနေဖောက်ပြန်ခြင်းဆိုတော့ကျွန်တော်ပြောပြမယ် porn addictive ဖြစ်နေတဲ့သူတွေတိလားတနည်းပြောရင်ဒီညဉ့်ညမ်းတဲ့ဇကားတွေကိုအယမ်းကိုလေးဆွဲလန်းနေတဲ့သူတွေတိလားအယမ်းကိုဆွဲလန်းနေဒီညဉ့်ညမ်းတဲ့ကားတွေမရှိရင်မနေနိုင်ဘူးတိလားဒီညဉ့်ညမ်းတဲ့ဇကားတွေကိုကြည့်ကိုကြည့်ရမှဖြစ်မယ်တိလားဒါဒီကိုပဲကြည့်ချင်တယ်ဆိုတော့စိတ်ဖြစ်လာတဲ့အချိန်မှာလဲသူ့ရဲ့ဖောက်ပြန်ဖို့အတွက်ယာကိုင်တော့အင်မတန်မှများပါတယ်ရမနော်ဆိုတော့တခုတော့ကျွန်တော်ဒီ phone addict ဖြစ်နေတဲ့သူတယောက်အနေနဲ့ကလေကျွန်တော်တို့အုံနောက်ပါလေအဲအုံနောက်ကြုံခြင်းဆိုတဲ့ယောဂါကိုခံစားရတတ်တယ်တိလားဆိုတော့ဒါလေးကိုမှတ်ထားပါနော်ဆိုတော့အကယ်၍ကိုကအဲညဉ့်ညမ်းတဲ့ကားတွေပေါ့နော်တိုးတော့ကိုရဲ့မိတ်ဆွေရပေါ့နော်ဒီညဉ့်ညမ်းတဲ့ကားတွေကိုအာရေလေကိုကြည့်နေပြီးတည့်ရမလားအသေးအံကိုရှာဖွေပြီးကြည့်နေပြီးဆိုရင်တေးကြတယ်သူ့ရဲ့အုံနောက်လည်းကြုံနေပြီတိလားလိုအပ်တဲ့အချိန်မှာမတွေးနိုင်တော့ဘူးမှတ်ညံနေချိုရင်းနေမမှတ်နိုင်တော့ဘူးဆိုတော့ဒါမျိုးလေးတွေဖြစ်နိုင်တယ်ဒါကြောင့်မို့ဒါကိုလည်းသိပ်ပန်နီးကြရကြည့်မယ်ဆိုရင်မကောင်းဘောဗျာဆိုတော့စိတ်ပိုင်းဆိုင်ရာအပြင်သိပ်ပန်နီးကြလည်းမကောင်းတဲ့အတွက်ဖြစ်နိုင်ရင်တော့အဲ့အကျင့်ကိုဖျောက်ပါရမနော်ဆိုတော့โอเคအဲ့အလေးရှိရဆိုတော့ဒါကြောင့်မို့ဒီအချက်၄ချက် stage 4 stages of infidelity လို့နာမည်တက်လို့ရတယ်ဗျာဆိုတော့ဒီဟာလေးကိုတစ်ချက်မှတ်ထားပေးပါရမနော်โอเคဒါက what is infidelity လို့ခေါ်တယ်နောက်တစ်ဆင့်ကိုသွားမယ်ပို့ပြီးရေးကြည့်ရကျွန်တော်အချိန်လေးတွေကနည်းနည်းလေးလေးကြက်နေရတဲ့အတွက်ကျွန်တော်ခက်တွတ်လေးသွားပေးမယ်နော်ဘာလဲဆိုတော့why เนี่ยบ้าเจ้าหมูผ่องเปลี่ยนน่ะแหละเตะล่ะอะไรเนี่ยแหละยังยี้จี้เลยเปียไอ้ท็อปิกจี้เจ้าหมูตีตัวเองเลยกูก็เลยเปลี่ยนต้งตัดเลยได้รอบที่คู่ก็กูเนี่ยฉิดตูจินยาบัดดิษณีเมียริบ่เปียด่าริก็เลยเปลี่ยนต้งตัดจี้ไปเลยได้เตะล่ะโอเคจนดีมาอัจฉะ4แช่เนี่ยပြောจินเลยเนาะจนอัจฉะ4แช่ပြောจินเลยนัมเบอร์1จนสะပြောว่ามั้ยบ้าเจ้าหลูริผ่องเปลี่ยนเลยสรอกโฮเนสลูกขอเลยเตะล่ะကိုကိုကိုပြည်စုံခြင်းဆိုတာကိုမခံစားလို့တိလားကိုကိုကိုယုံကြည်မှုတိလားကိုကိုကိုအဲ fake လို့ခေါ်တဲ့အရာတွေကိုကိုပြည်စုံခြင်းဆိုတဲ့အရာတွေကိုရဲ့လိုအပ်မှုတွေကကိုလုပ်ရင်ရပါတယ်ဆိုတာကိုတို့ကမခံစားမိတော့တိလားဆိုတော့အဲ့ချိန်မှာတို့ကတနည်းပြောရင်ဗျာတိကျတဲ့ရည်မှန်းချက်တွေမရှိဘူးအဲ့လိုလူတွေကပို့ပြီးဖောက်ပြန်တယ်ရမနော်ဆိုတော့တစ်ချိန်တည်းမှာပဲသူ့ရဲ့လိုအပ်ချက်ကိုသူ့ရဲ့လိုအပ်ချက်ကိုသူ့ထဲမှာမရှာဖွေနိုင်တဲ့သူတွေသူ့ကိုယ်သူမပြည့်စုံဘူးလို့ထင်တဲ့သူတွေကပို့ပြီးဖောက်ပြန်တယ်အဲ့တော့ကျွန်တော်နံပါတ်1ဗျာရေးပေးပါအောင်ပြည့်စုံမှုမခံကိုကိုကိုပြည့်စုံမှုမခံစားရတော့သူဒီလိုလေးရေးပေးပါကိုကိုကိုပြည့်စုံမှုမခံစားရတော့သူဒီလိုလေးရေးပေးပါနော်ဒါဒီနံပါတ်1ပါကျွန်တော် comment မှာမမ်ပြပါအောင်ဆိုတော့ဒါတွေကိုလေဘယ်ချိန်ညကျွန်တော်လေ့လာလို့ရတယ်ဆိုတော့စောက်တွေလေတလား relationship နဲ့ပတ်သက်တဲ့စောက်တွေ marriage နဲ့ပတ်သက်တဲ့စောက်တွေတလားဖောက်ပြန်တာနဲ့ပတ်သက်တဲ့စောက်တွေတဲမှာအများကြီးပါလိမ့်မယ်ဒီချက်ကထက်ခါထက်ခါပါတယ်တို့နောက်ဆုံးအဆုံးသတ်သွားရင်ဒီချက်နဲ့ပဲအဆုံးသတ်တယ်ဒါကြောင့်မို့ဒါလေးကိုကျွန်တော် number 1ဆိုပြီးရွေးထားပေးတာအဲ့တော့အဲ wholeness ကပြောင်းတယ်တလားကိုကိုလုံခြုံတယ်လို့မခံစားဘူးဆိုတော့သူကဘာမြင်လဲဆိုတော့လေတပတ်လူစီကနေကြည်လက်တောင်းတာတလားငါချစ်သူငါကျင်ရဘက်ကဒါတော့မလုတ်ပေးနိုင်ဘူးလားတိလား तू သူ့စီရနေပြီးမျောလင်းချက်တွေပုံများတာတလားသူ့ကိုငါဓာကြီးဖြစ်စေချင်လိုက်တာတလား तू ဒီလိုမျိုးကောင်းမှာပဲ तू ပိန်သွားရင်ကောင်းမှာ तू ပို့ပြီးအသားဖွေးလာရင်ကောင်းလာမှာပဲအာ तू ပို့ပြီးတော့ဘာခေါ်မလဲဟိုခန္ဓာကိုယ်ပို့ပြီးအချိုးစားကျသွားရင်ကောင်းမှာပဲ तू ပို့ပြီးတော့အတန်ချိုလာရင်ကောင်းမှာပဲဆိုကြပါစို့အဲ့လိုမျိုးပေါ့အဲ့အဲ့ဒီအရာတွေဥမာ तू ပို့ပြီးအသားဖြူလာရင်ကောင်းပါပဲဆိုတော့ဒါတွေကိုအရန် demand လုပ်တော့တာတလားတောင်းဆိုတာတောင်းဆိုတာအဲ့တော့ तू ကစောစောကပြောတယ်လို့ပဲဗျ तू ကို तू ပြည့်စုံခြင်းလို့မခံစားရတော့လေတပတ်လူစီကနေ तू တောင်းဆိုတာအဲ့ချိန်မှာ तू ကဘာကိုပဲတောင်းမြင်လဲဆိုတော့တပတ်လူရဲ့လိုအပ်ချက်ကိုပဲတောင်းမြင်တာသိလား तू ကဒါကြောင့်မို့ तू ကဒါကြောင့်မို့အဲ့လိုအပ်ချက်တွေကိုပဲ तू ကလက်ညှိုးငေါငေါထိုးပြီးတော့ပြဿနာရှာတော့တာဒါဒီနံပါတ်1ဖြစ်ပါတယ်နော်နံပါတ်1ဘာလဲဆိုတော့ they deserve more than that တလားသူတို့ကဒီထပ်ပို့ပြီးတော့ titan တယ်ဆိုပြီးတော့ခံစားရတဲ့သူတွေတလားကျွန်တော်နံပါတ်1အနေနဲ့ရေးပေးပါအောင်ဒီထပ်ပို့ပြီး titan တယ်လို့ထင်နေသူတွေဒီလိုလေးရေးပေးပါနော်နံပါတ်1ဒီထပ်ပို့ပြီး titan တယ်လို့ထင်နေတဲ့သူတွေ
บาเลยสรเลยยีซ่าชื่อตัวบีบ่ะตีล่ะอะห่าโตตรบาเลยสอ no ดีเดียวเจ้างาอะคู่มาตีเลยงาก็ดีแท้ปูบีไถ่ตันเลยงาดีแท้ปูบีรอก้าวน่ะโหย่ามาตะล่ะดีเดียวก็งาเนี่ยไม่ตันมูงาปูบีก้าวอ่ะมั้ยสรอณีทาดิเมียนลาเยตูดิอะทุทะเพ่นเนาะไอ่นดองจะบีมาตะล่ะไอ่นดองจะบีมาอุมายอกจ้าลีตลอดมาสรยอายุตื่นจ๋าเลยเปียตะล่ะกูกูแล caring เลุ่นไหนเนี่ยกูเยกูเย communication skill อ่ะเลยก้าวเนี่ยส่วนตรอบาเลยสรอายุอ่ะแลตื่นเลยตลอดอมูตมี้มาจ้ะรอตรุไอ้นางปุบี้โลกลิ้มวยบี้ตั้วบี้ส่วนตรุเยบาขอเลยอะแท้มาชื่อเยเจนเราดี collagen โลขอเรดีบาขอเลยโหขนาดกูบ่เปียดีปูบี้นุบิ๋วซีได้อย่าดิอ่ะตะพี้ๆป่าตั้วเลยตล่ะดีอ่ะดิอ่ะอะสมตันป่าตั้วแล้วตรุอ่ะตะพี้ๆโหบลูคอมเลยยกยิ้มหมู่เนี่ยปูผิดเลยเปียสรเอาไอ้หนูท่ามาตรอดบาเลยสรอมูตาเนี่ยโอเคง่ามา communication skill เลยชื่อเยง่าประสันเลยชาနိုင်เลยพี่รองาก็ยกเลยยวยตินได้ง่าอยวยส่วนอะคูเฉิงนี่ง่า40จอ50จอโหลတော့ไม่ทินอ่ะอูตีล่ะสรโอเคสรเปียลาบีลาบีอะมามะเลชุบดิไล่ชาตะล่ะสรดาจังมันผิดနိုင်เลยสรดาดีบาเลยสรกูโกปูบี้ไทตันเนี่ยโหลเทนอะทุทะเพ่นจนเปาะป่ะมั้ยเนาะอะทุทะเพ่นจนเปาะป่ะมั้ยลูเนี่ยอะเฉิงนี่น่ะแช่มาဖောက်ပြန်တာများတယ်နံပါတ်1ကအဲ့ပုံကူကသူ့ရဲ့ဂုံယာဓုသုံးမဟုတ်ငွေကြေးချမ်းသာသွားတဲ့အချိန်တလားအဲ့ချိန်ညာ तू ဘာခံစားလဲဆိုတော့ငွေတွေယာဓုတွေကကြီးလာပြီဗျာအဲ့ကြတော့ तू ကငွေတွေယာဓုတွေကလဲပြီးသွားပြီဆိုတော့သူ့ရဲ့လက်ရှိမိန်းမကလဲကျင်လာတာတိလားဆိုတော့ okay ငါနည်းနည်း update လုပ်မယ်ဗျာဖုန်းတွေတောင် software တောင် update လုပ်ရသေးတာဘယ်အဲ့တက်မလားတော်ဒါမျိုးလေးစကားလေးတွေသုံးကြ okay ငါမိန်းမလည်း update လုပ်မယ်ဆိုပြီးဘာလုပ်လိုက်လဲဆိုတော့ဒီမိန်းမကိုပိုကောင်းလောက်တာမဟုတ်ဘူးနောက်တစ်ယောက်ကို change လိုက်တာတလား replace လုပ်လိုက်တာအဲ့တော့ဘာဖြစ်သွားလဲဆိုတော့ဖောက်ပြန်ခြင်းဆိုတာကြီးကအဲ့မှာအကြီးကျယ်ဖြစ်တာဒါဘာလဲဆိုတော့သူကငွေကြေးတွေဂုံတွေအင်မတန်ရလာတဲ့ချိန်ကြတယ်အဲ့လိုလေးဖြစ်တတ်တယ်နောက်တစ်ခုနော်ဒါဒီအချိန်နေ1နံပါတ်1ကဘာလဲဆိုတော့အရန်ဆင်းရဲတဲ့ချိန်တိလားတကယ်ကိုဆင်းရဲတဲ့ချိန်ကြတော့သူကဘာလဲဆိုတော့အတူတူရုံးကန်စူးစားရမယ်ဆိုတာကိုသူကစိတ်ထဲမှာမခံစားတော့ဘူးတလားအဲ့တော့သူကဘာကိုပဲခံစားလဲဆိုတော့ဘာကိုပဲခံစားလဲဆိုတော့သူကငါဒီအနေထားနေပြီးတော့ထွက်ဖို့အတွက်ဆိုရင်တော့ငါယောက်ျားတယောက်ကောင်းကောင်းရှာမှရမယ်တိလားဒီတိုင်းဆိုရင်တော့ဒီပုံကုန်နေဆိုရင်တော့ငါအမြဲတမ်းပဲဆင်းရဲနေမှာအဲ့တော့ငါနောက်တယောက်ထပ်ထားမယ်တို့မို့စပွန်ဆာရှာမယ်တိလားဒါမှမဟုတ်ငါရီးစားထပ်ထားမယ်ဒါမျိုးတွေဖြစ်လာတာဆိုတော့ come on you don't find yourself the dignity တိလားကိုယ့်ရဲ့ဂုံတိတ်ခါတို့မို့ကိုယ့်ရဲ့စူးစားခြင်းမှုကိုယ့်ရဲ့လူကိုယ့်ရဲ့ဘာခေါ်တော့ကိုယ့်ရဲ့ရည်မှန်းချက်ကိုယ့်ရဲ့ confident ဒါတွေမရှိတော့ဘူးသူအပြင်မှာသွားရှာနေတာဒါကြောင့်ကိုဖြစ်လာတာရမှာနော်ဆိုတော့စင်းတဲ့ချိန်မှာလည်းဖြစ်နိုင်တယ်နော်ဒါကြောင့်ဒီအခြေအနေလေးနှစ်ချိန်ကိုမှတ်ထားပါကျွန်တော်အမြဲတမ်းပြောရပြတကယ်ချစ်တယ်ဆိုရင်လေဟိုမရှိတဲ့ချိန်မှာလည်းခင်ဗျားနေနိုင်ရမယ်တလားဟိုအတူတူစူးစားနိုင်ရလိမ့်မယ်တကယ်ချစ်တဲ့ချိန်ကြရင်လည်းခင်ဗျားအဲ့ဒါအတူတူဝေမျှနိုင်ရမယ်ဒါလို့ဆိုရင်ခင်ဗျားဘလောက်ကြာကြာချစ်နိုင်လဲဆိုတဲ့စကားလုံးနဲ့ပြန်ကြိုက်ပြီရမှာနော်ဒါဒီstage sorry အဆင့်နှစ်ချက်မြောက်ဖြစ်ပါတယ်နောက်တစ်ဆင့်ပေါ့ why ဘာကြောင့်မို့လူတွေဖောက်ပြန်လဲဆိုတော့ပြောပြရမှာเนาะအဲ့တော့ရှင်းတယ်တို့ရောဘာလဲဆိုတော့ relationship ဆိုတာကိုလေတန်ဖိုးကိုမထားတာဟုတ်လားအဲ့လိုပုံကိုယ်တွေလည်းရှိရယ် relationship ဆိုတာကိုဂယုကိုမဆိုင်တာဟေ့အောင်ငါကတော့ရေးသားများထားမှာမင်းမင်းကြိုက်တာပြောဆိုပြီးတော့အဲ့လိုလူတွေရှိတယ်ဘဒူလာပြောလို့မှတို့ကနားရဲမဝင်ဆိုတော့အဲ့ပုံကိုယ်လူတစုကလည်းရှိရယ်တော်တော်များအဲ့လိုလူတွေကိုဘာလို့ထင်လဲဆိုတော့ဗီဇာကြောင်ဖြစ်တယ်လို့ထင်တာတလားအတူကဗီဇာအရကွာဖောက်ပြန်ခြင်းနဲ့တဒေလေးကပါလာတာဒီပုဂ္ဂိုလ်ကတော့မရဘူးဆိုတာထင်တာကျွန်တော်ပြောပြမှာနော်အဲ့ဒါဗီဇာကြောင်မဟုတ်ဘူးတခါပြောပြမှာနော်ဗီဇာကြောင်မဟုတ်ဘူးအဲ့ဒါကသူ့ရဲ့ငငယ်တုန်းကသူမြင်ကြားခဲ့တဲ့အရာတွေသူ့ရဲ့ training လုပ်ခံရတဲ့အရာတွေသူ့ရဲ့တန်ဖိုးထားမှုတွေဒီပေါ်တွေပေါ်မှာမူတည်ပြီးတော့မှသူ့ရဲ့ belief ဆိုတဲ့ယုံကြည်မှုကပြောင်းသွားတာအဲ့မှာဗီဇာလိုမျိုးဖြစ်သွားတာရမယ်နော်အဲ့တော့ကျွန်တော်လေနံပါတ်3ရေးပေးပါအောင်ဗျာ relationship ကိုတန်ဖိုးမထားတဲ့သူဒီလိုရေးပေးပါနော် relationship ကိုတန်ဖိုးမထားတဲ့သူဆိုပြီးတော့ comment မှာနံပါတ်3ဆိုရဲနံပါတ်လေးတက်ပြီးတော့ရေးပေးပါအဲ့ဒါကြာဘာကိုပြောလဲဆိုတော့လေသူတို့ကလေငငယ်ကလေးကဘာကိုမြင်ခဲ့ရလဲဆိုတော့တလားသူ့ရဲ့ရှေ့မှာလေဦးလေးတွေအတော်တွေတို့မို့အဖိုးတွေဖွားတွေတို့မို့အိမ်နီးနားချင်းတွေတို့မို့မိဘကအစပေါ့ဘာဖြစ်လဲဆိုတော့အဲ့ဖောက်ပြန်တာတွေဒါမှမဟုတ်ဘယ်လိုခေါ်လဲဟိုရှုပ်ရှင်းနေပေါ့ဗျာတလားဒီဟာတွေကသူကအမြဲတမ်းမြင်တွေ့ခဲ့ရသူရဲ့အိမ်နီးနားချင်းပေါ့အထူးသဖြင့်တလားမိသားစုကမဖြစ်ခဲ့ရင်တော့အိမ်နီးနားချင်းမှာဒါတွေကခဏခဏမြင်နေရဆိုတော့သူတို့အတွက်ကပုံမှန်လို့ဖြစ်နေဒါတွေကလေအေးဆေးပဲဆိုပြီးတော့ဖြစ်နေတယ်တိလားဆိုတော့အဲ့အနေထားကနေပြီးတော့မှ
ဖောက်ပြန်တယ်ဆိုတာဖြစ်ပေါ်လာတယ်သူတို့စီမှာဗီဇာလိုမျိုးဒါကြီးကမှန်ကန်တယ်ဆိုပြီးတော့လက်ခံလာတယ်ကြမ်းမယ်နော်ဒါကတစ်ချက်နောက်တစ်ချက်ကသူတို့မှာဖြစ်တာပါလဲဆိုသူတို့ရဲ့တန်မိုးထားမှုလို့ခေါ်တယ်သူတို့ကဘာတွေကိုတန်မိုးပို့ထားလဲဆိုတော့ငွေတွေတလားသူတို့ရဲ့ပိုင်ဆိုင်မှုတွေဒါတွေကိုပို့တန်မိုးထားတော့ okay relationship ကအရေးမကြီးဘူးကွာငါနာမည်ကြီးဖို့ကအရေးကြီးတယ် relationship ကကိစ္စမရှိဘူးကွာအာငါကပို့ပြီးပတ်စံရဖို့လိုတယ်တလားဆိုတော့အဲ့လိုအနေထားမှာအဲ့လိုအနေထားတွေမှာဘာလုပ်လဲဆိုတော့ဖောက်ပြန်တယ်ရမနော်ဆိုတော့ဒီလိုကနေပြီးဖောက်ပြန်ခြင်းဆိုတာဖြစ်ပေါ်လာပါတယ်ဒါဒီ၃ချက်မြောက်ပြီးသွားပါပြီเนาะဆိုတော့ညအခုလေမန္တလေးမှာအရန်မိုးရွာနေတယ်အရန်ကိုမိုးရွာနေတယ်တော်တော်သေးနေတော်တော်တဲ့မိုးချိန်တန်နေလဲတချို့ကြားရမယ်ထင်တယ်เนาะအဲ့တော့မန္တလေးမြို့ကမန္တလေးမြို့ကလူတွေပါတယ်ဆိုရင်တစ်ချက်ကိုနေနေတဲ့နေရာမှာမိုးရွာလားဆိုတော့ကျွန်တော် comment မှာရေးခဲ့ပေးပါအောင်ဗျာရမနော် okay good အဲ့တော့တစ်ချက်ထက်ကြည့်မယ်ဘာလဲဆိုတော့နံပါတ်၄ဒါဒီနောက်ဆုံးချက်ပဲနောက်ဆုံးချက်ဘာကြောင့်လူတွေဖောက်ပြန်လဲဆိုတော့နောက်ဆုံးချက်နံပါတ်၄ तू ကဘာလဲဆိုတော့လေအဲ့ relationship theme မှာနေလာတာကြာတဲ့ချိန်ခါကျတော့ဒီ relationship ကြီးကညှီးငွေ့လာတိလားပြင်းလာတာပြင်းလာတယ်ညီးငွေ့လာတယ်အဲ့နေထားနေပြီ तू ကဘယ်လိုတွေပါခံစားလာရလဲဆိုတော့စိတ်ပြက်စရာကြီးကောင်းလာတယ်တလားတနည်းအားဖြင့်စိတ်ညစ်စရာကြီးဒါကြီးစိတ်ညစ်စရာစိတ်ပြက်စရာကြီးမြင်လာတယ်တနည်းအားဖြင့်ပြင်းလာတယ်ညီးငွေ့ကြတယ်ညီးငွေ့တော့ဆိုကြပါဆိုသူ့ရဲ့လူအချက်ကိုလူအချက်စိတ်ကလည်းမကြည်တော့ဗျာအဲ့ဒါတွေကိုပဲမြင်ကြတယ်လူချင်းချင်းอ่ะเนาะအဲ့တော့မြင်ကြတဲ့အချိန်ကရောက်တော့ဘာဖြစ်လဲဆိုတော့ပြဿနာရဲ့ရှာကြတယ်အချင်းချင်းပြဿနာရဲ့ရှာတယ်အာနင်းရဒါရီမမလောက်တာနင်းရဒါမှမဖြစ်တာအနင်းရနင်းရမိသားစုကကြဘလို့အနင်းနင်းတို့ရဲ့နင်းတို့ရဲ့အတိုင်းဝိုင်းကလည်းဒါမျိုးတွေပဲလိုက်ပြောနေတာနင်းကလည်းအဲ့အဲ့နင်းရအမျိုးတွေပဲနင်းကချစ်တာတိလားဒါမျိုးတွေကအငင်းပွားပွဲဖြစ်တာဆိုတော့ဘာလို့လဲဆိုတော့ပြင်းနေတယ်ကျွန်တော်ပြောပြီးသားတော့ပြီးခဲ့တဲ့ live session တွေမှာလည်းပါတယ်လူရဲ့စိတ်ကလေတကယ်မပြိုးထောင်တာရင် तू ပေါက်ချင်တဲ့အပင်တွေကိုပေါက်တယ်တိလားဒီ topic ကလေးကျွန်တော်ရဲ့ video တစ်ခုထဲမှာပါတယ်နော်ကြည့်လို့ရပါတယ်အဲ့တော့သူကဘာလဲဆိုတော့သူကညင်းငွေ့လာတဲ့အချိန်မှာ तू ပေါက်ချင်တဲ့အပင်တွေများသောအားဖြင့်တော့မကောင်းတဲ့အပင်တွေပဲပေါက်တယ်ဗျာအဲ့တော့သူကဘာဖြစ်လဲဆိုတော့တဖြည်းဖြည်းနဲ့စိတ်ပြက်လာစိတ်ပြက်လာတော့သူကဘာလုပ်လဲဆိုတော့ညင်းငွေ့လာပြီးတော့အပင်မှာတိမ်မွေ့မှုတွေတိလားအဲ့ဒါတွေလိုက်ရှာရတာတတိယပြန်ညင်းငွေ့လာတဲ့အချိန်မှာကိုယ့်ရဲ့ချစ်သူချင်းရဘက်ကိုလည်းမထီတွေ့တော့တိလားအထီတွေ့လည်းမရှိတော့တတိယပြန်ဗျာဆက်စကိစ္စတွေလည်းပါတယ်ဒီလင်မယားတွေမှာဆိုရင်လုံးဝမထီတွေ့တော့ဘူးပွေဖတ်တာလည်းမရှိတော့နန်းနာတော့တိလား kiss တွေပါလေလုံးဝမရှိတော့အဲ့ချိန်တိုင်းဘာဖြစ်လဲဆိုတော့သူတို့မှာကအပြင်မှာအထီတွေ့ဆိုတော့ပြန်ရှာအပြင်မှာတာယာမှုဆိုတာရှာတယ်အပြင်မှာဆိုတော့သူတို့ရဲ့ရင်ဖွင့်စကားတွေကိုနားထောင်မဲ့သူဆိုတာကိုရှာတယ်အဲ့လိုနဲ့ဖောက်ပြန်ပြစ်သွားကြတယ်ဆိုတော့ဒီနေရာမှာတီးဖို့လိုအပ်တာလေသူတို့က relationship တကူကိုဘယ်လိုကောင်းတည်ဆောက်အောင်မလဲဆိုတော့နီးလမ်းကိုမသိဘူးမသိတော့ဖြစ်တယ်လို့တည်ဆောက်တယ်ဗျာဖြစ်တယ်လို့တည်ဆောက်တော့ကြာလာတော့ညင်းငွေ့တယ်ညင်းငွေ့ပြီးတော့အဲ့မှာစိတ်ညစ်တယ်စိတ်ပြက်တယ်ဒေါသတွေထွက်တယ်ပြီးရင်ဖောက်ပြန်တယ်သိလားဆိုတော့အဲတကယ်ပြန်စိတ်ရထွက်ပေါက်ကိုရှာတော့ဖောက်ပြန်တယ်ပေါ့ဘယ်လိုဖြစ်သွားတာเนาะဆိုတော့ကျွန်တော်ပြောပြမယ်နော် relationship တခုတည်းမှာရှိနေတယ်ဆိုရင်လေ relationship ရေရှည်ဘလို့တည်ဆောက်ရလဲဆိုတာတော့ကတော့သိထားရမယ်သိလားအဲ့ဒါမှမသိဘူးဆိုရင်လေခင်ဗျာ relationship တည်းမှာလေစကားစားမှာဘလောက်ချစ်ပါတယ်ကြိုက်ပါတယ်ပြောပြောနော်ပြောပြောမလွယ်ဘူးခင်ဗျာ relationship ကြာညီးငွေ့စရာကြီးဖြစ်လာမှာဒါကြောင့်မို့ဘာတွေနဲ့ရေရှည်မှာပို့ပြီးရင်ခုန်လာအောင်ပို့ပြီးရင်းနီးလာအောင်ပို့ပြီးတော့ချစ်လာအောင်တဲ့လားပို့ပြီးနားလည်လာအောင်ဘလို့တီဆောက်ရလဲဆိုတာနီးလန်းနေရှိရတဲ့လားဒါဒီပညာရက်ပဲ relationship ပညာရက်ပဲဆိုတော့ဒါဒီဟိုရာကိုကောင်းကောင်းသိတယ်ဆိုရင်တော့ကိုယ့်ရဲ့မိသားစုကိုယ့်ရဲ့ကျင်ယာဘက်ချစ်သူတွေလည်းအများကြီးပျော်ရွှင်နိုင်မယ်လို့ကျွန်တော်တို့ယုံကြည်တယ်ရမနော်ဆိုတော့ညဆိုတော့ဒီချက်ကလေးတွေမှတ်ထားပေးပါအဲ့တော့ကျွန်တော်နံပါတ်၄ comment မှာရေးပေးပါအောင်ဘာလဲဆိုတော့relationship က relationship ကိုညီမွေစိတ်ပြက်ဖွယ်တိဆောက်ထားတော့ဒူးဆိုပြီးရေးပေးပါเนาะ relationship ကိုညီငွေ့စိတ်ပြက်ဖွယ်တိဆောက်ထားတော့ဒူးများဒီလိုလေးရေးပေးပါအဲ့လိုလူတွေကလည်းဖောက်ပြန်တာများတယ်ကြားမလို့ဘာကြောင့်ဖောက်ပြန်လဲဆိုတော့အဲ့ဒါကြီးအကြောင်းပေါ့เนาะဆိုတော့ကျွန်တော်ပြောချင်တဲ့ topic ကတော့အဲ့နှစ်ခုပဲဆိုတော့ white နဲ့ white ကိုပြောသွားတာပါเนาะဖောက်ပြန်တယ်ဆိုတာဘာလဲကျွန်တော်အဆင့်၄ဆင့်နဲ့ပြောသွားတယ်ဘာကြောင့်လူတွေဖောက်ပြန်လဲကျွန်တော်အချက်ကြီး၄ချက်နဲ့ပြောသွားရအထဲမှာတော့အစာပလာတွေအများကြီးပါတာပေါ့ဗျာဆိုတော့ okay ဒီ live ကိုအခုတစ်ဝက်တစ်ပြက်မှကြီးပြစ်တယ်ဆိုရင်လည်းကိစ္စမရှိပါဘူးကိုဒါတွေပိုတိကျင်တယ်ဆိုရင်စိတ်ဆန္ဒရှိရင်ရှေ့ပိုင်းမှာပြန်သွားကြည့်လို့ရပါတယ်ဗျာ okay ဆိုတော့ agenda 1ပြီးသွားပြီတိလားဆိုတော့တော်တော်များများက
စိတ်ဝင်စားနေလိမ့်မယ်ဘာလဲဆိုတော့အဟုတ်ပြီဖောက်ပြန်တာဘာလဲဆိုတာသိသွားပြီဘာကြောင့်ဖောက်ပြန်တာလဲလဲသိသွားပြီသို့တော့ဘလို့လောက်ရမလဲဆိုတော့မသိကြဘူးတလားဆိုတော့အဲဘလို့လောက်ရမလဲကိုပါကျွန်တော်ခဏနေကြရင်တခါတည်းဖြေပေးပါမယ်အဲ့ဒါကသူတို့မေးထားတဲ့မေးခွန်းတွေတချို့ ਨੇ တော်တော်လေးတိုက်ဆိုင်လို့ပါရမနော်โอเคအဲ topic ကတော့မေးကတော့အဲ့တော့တည့်ရတီးနည်းနည်းစားမယ်ဗျာအမှန်တမ်းပြောရရင်လေကျွန်တော်အာဒီ live မလွင့်ငယ်မှာရှေ့မှာကျွန်တော်အတန်းတန်းကိုလုံနေရတယ်တလားဆိုတော့အတန်းတန်းကိုလုံနေရဖြစ်တဲ့အတွက်ကျွန်တော်မှာအာညစာစားဖို့အတွက်ကအချိန်လေးကအခက်ခဲလေးဖြစ်တယ်ဒီလားဆိုတော့ရအဲ့တော့ကျွန်တော်တည့်ရတီးစားတာလေးမြင်သွားရင်လေဗျာနားလည်ပြီးကြပါအဲ့တော့အမေပြေဆက်ရှင်လေအရန်ကောင်းတယ်တလားမေကောမေးထားတဲ့၃ခုရှိရအဲ့၃ခုကတကယ်အနှစ်တည်းကြီးပဲနော်ဆိုတော့ကျေးဇူးပါ comment တွေရေးပေးတဲ့လူတွေအားလုံးကျေးဇူးတင်ပါတယ်ဗျကိမက်ဤချိုမက်ကေကေ comment တွေရေးပေးတဲ့ကျေးဇူးပါမက်ဟွာရှောင်းနာမည်ကျွန်တော်တရုတ်မဟုတ်တဲ့အတွက်နာမည်ခေါ်တာနည်းနည်းလွဲသွားရင် sorry ပါအာနန်မနန်နွမ်မင်္ဂလာပါဗျကျေးဇူးပါ comment နေပြီဗျမတန်တန်းဝင်းမင်္ဂလာပါမဝင့်ရီကို comment နေရေးပြည့်အတွက်ကျေးဇူးတင်ပါတယ်ဗျမချောလေးတဲ့ဇက်ရှိန်တက်နေပြီဆရာတဲ့ကောင်းတယ်နော်တ냐ကျွန်တော်ဇက်ကားကြည့်နေရတယ်လို့ပဲတလားပါ The War of Marriage လာလာအဲ့ကားလေးတော်ပေါက်ကြရနော်ဆိုညဇက်ရှိန်တက်နေရေနွေးတောက်နေပါတယ်တဲ့ okay ရေတောက်ကြပါနော်ရေတောက်ကြပါ okay ကျွန်တော်ရေနွေးတောက်ပါမယ်Okay great great စရအောင်เนาะအဲ့တော့တချို့ကြည့်နေတဲ့လူတွေပို့ပြီးအကျိုးရှိအောင်ဘာလဲဆိုတော့ question and answer ကိုကြည့်အောင် question and answer မှာလीဒီမှာမေးထားတဲ့လူတွေမေးခွန်းကောင်းတယ်တလားနံပါတ်1မေးခွန်းတလားဘယ်လိုလုပ်ရမလဲ how တလား how ဆိုရဲဘယ်လိုလုပ်ရမလဲနဲ့ပတ်သက်ပြီးတော့ကျွန်တော်အခုဒီမှာစဖြေပါပြီเนาะ answer အဖြေကိုစဖြေပါပြီအရန်ယူကြည့်ပါတယ်ဒီမှာမက်စာပေါ့เนาะကျွန်တော်နံပါတ်ကိုတော့အပြည့်စုံမဖတ်တော့ဘူးတစ်လုံးပဲဖတ်လိုက်တော့မယ်မဆာမေးထားတာရှိပါတယ်ဖောက်ပြန်သူရဲ့ပင်ကိုစိတ်အခြေနေရဲတဲ့ပဝင်းကျင်အနေထားတွေကတွန်းပို့တာရဲတဲ့ကျင်ဟာကျင်ပေါ်ကျင်ဟာဘက်တီရဲ့ relationship တကူကိုကောင်းမွန်စွာမကင်တွယ်တတ်တာတွေကြောင့်ဖောက်ပြန်တယ်ဆိုတာတွေဖြစ်ပါတယ်တဲ့ဒီလိုအခြေအနေတွေဆိုရင်တဲ့ဘလို့အကောင်းဆုံးလောက်ရမလဲတဲ့เนาะဆိုတော့သူ့မိခင်လေးကိုကျွန်တော်ပြန်ကြည့်အောင်เนาะဖောက်ပြန်တဲ့သူရဲ့ပင်ကိုစိတ်အခြေအနေရယ်ပတ်ဝန်းကျင်အနေထားရယ်တွန်းပို့မှုရယ်ပြီးရင်နောက်တစ်ပိုင်းကကျတော့ကျင်ရဘက်ကမထိမ့်သိမ့်တတ်တဲ့အတွက်ကြောင့်ပေါ့နော်ဒါကြောင့်မို့ဖောက်ပြန်တာတွေဖြစ်တယ်တဲ့ဘယ်လိုလုပ်ရမလဲတဲ့အရန်ကောင်းတဲ့မေးခွန်းဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ तू မေးတာက down ဆုံတယ်တလားဟိုဘက် down ရောဒီဘက် down ရောဆုံတယ်ဆိုတော့အဲ့တော့ဖြေရတာပို့ပြီးတော့အဆင်ပြေပါတယ်အဲ့တော့ကျွန်တော်ကြည့်အောင်နော်လူတွေမှာဆိုရင်လေဖောက်ပြန်တာပင်ကိုစိတ်လို့ပြောလို့မရအောင်တဲ့လားတတော်များကျွန်တော်အပေါ်မှာလည်းပြောခဲ့တယ်ဗီဇာဆိုပြီးတွားပြီးတက်မှတ်တယ်တကယ်တော့ဒါကလေဗီဇာမဟုတ်ဘူးသလားသူ့ကိုပြုစုပြောထောင်ခြင်းကို तू ခံခဲ့ရလို့အဲ့တော့အဲ့အရာတွေကို तू ကိုယ်တိုင်မြင်ပြီးတော့ပြန်ပြင်မယ်ဆိုရင်ရတယ်နော်ဆိုတော့ဗီဇာဆိုတဲ့စကလုံးကြီးကဗျာအရင်ကြီးသွားလို့ကျွန်တော်ဒီနေရာမှာမသုံးချင်ဘူးနော်ဆိုတော့အဲ့တော့ဖောက်ပြန်ဓာတ်တွေဖြစ်တဲ့အချိန်ကြာရင်ဘလို့အကောင်းဆုံးလုပ်ရမလဲဒီနေရာမှာလည်းကျွန်တော်အချက်၄ချက်နဲ့ပဲပြောရမယ်ဒီနေ့ကတော့ဗျာဘာမှန်းတော့မသိဘူးအဲနံပါတ်4တွေကြီးများနေတယ်ကျွန်တော်ရွေရထားတာမဟုတ်ပါဘူးသူ့အတူဖြစ်သွားတာပါနံပါတ်4ချက်ရှိလို့4ဆိုတာဖြစ်သွားတာပါအဲ့တော့ကျွန်တော်ကြည့်ကြရအောင်နော်ဖောက်ပြန်တယ်ဆိုတဲ့ဟာတွေကိုဘယ်လိုကင်တွဲဖြေရှင်းရမလဲနံပါတ်1တီးဖို့လိုအပ်တာလေဘာလဲဆိုတော့ခင်ဗျဖောက်ပြန်တဲ့အနေထားမှာလေခင်ဗျဖောက်ပြန်တာပဲဖြစ်ဖြစ်ခင်ဗျဖောက်ပြန်ခံရတာပဲဖြစ်ဖြစ်နော်အရေးကြီးဆုံးပုံကိုလေတီးဖို့လိုအပ်တယ်တလားအဲဖောက်ပြန်တာပဲဖြစ်ဖြစ်ဖောက်ပြန်ခံရတာပဲဖြစ်ဖြစ်အရေးကြီးဆုံးပုံကူကဘဒူလဲဆိုတော့ခမားပဲတလားခမားကိုယ်တိုင်ကအရေးကြီးဆုံးပဲဒါလေးကိုမှတ်ထားနော်ကျွန်တော်ပြောပြမယ်ဘာကြောင့်လဲဆိုတော့ခမားလိုချင်တာကိုခမားမသိတဲ့အချိန်မှာခမားဖောက်ပြန်မှုတွေဖြစ်တာတိလားခမားကိုယ်တိုင်ဖောက်ပြန်ခဲ့တယ်ဆိုရင်လဲလေခမားလိုချင်တာကိုခမားတကယ်လိုချင်တာကိုပြောတာနော်ခဏတာလိုချင်တာကိုပြောတာမဟုတ်ခမားရင်ထဲကတကယ်တောင်းတတဲ့တကယ်လိုချင်တာကိုခမားမသိလို့ခမားဖောက်ပြန်တာဒါတပိုင်းအကယ်၍ခမားကဖောက်ပြန်ခံရတဲ့ဒူဆိုရင်လဲ
ခမားလိုချင်အောင်ခမားမသိလို့ဒါပဲကျွန်တော်ပြောရလိမ့်မယ်ဟုတ်လားဆိုတော့ကျွန်တော်ရှင်းရှင်းလေးပဲနံပါတ်1ဘာကိုပြန်ရှာဖို့လို့လဲဆိုတော့ခမားလိုချင်တာကဘာလဲဆိုတော့ပြန်ရှာဖို့လို့ရတယ်ရမနော်နံပါတ်1ကိုတကယ်ကိုရင်ထဲကနေတောင်းတောင်းတတနဲ့တောင်းတတဲ့အရာလိုချင်တဲ့အရာအထူးသဖြင့်ကျွန်တော်ပြော relationship theme ကိုပြောတာနော် relationship theme တောင်းတတဲ့အရာကဘာလဲဆိုတာကိုခင်ဗျားသိဖို့လိုတယ်ဒါဒီနံပါတ်1ပါဒါတော့ကိုယ့်ကို list down လုပ်လိုက်နော်ဆိုကြပါစို့နှွေးထွေးမှုလားသူစီကကျင်နာမှုတွေလားဒါမှမဟုတ်ကိုကနေပြီးသူကျင်နာမှုတွေပေးရလားကိုကနေပြီးသူဂယူးဆိုင်မှုတွေပေးကျင်နာလားတိလားဒီလိုမျိုးပါဒါမှမဟုတ်ကိုယ့်ရဲ့သားသမီးတွေနဲ့ကိုကပျော်ရွှင်စွာနေကျင်နာလားတိလားတကယ်ကိုကောင်းမွန်တဲ့အမိသားစုဘဝကြီးကိုကဖန်နေကျင်တာလားဒါမျိုးတွေပေါ့ဗျာโอเคဒါဒီနံပါတ်1နံပါတ်2အရေးကြီးရယ်နော် sorry ကျွန်တော်နံပါတ်1ကလေးကိုရေးပေးပါအောင်နော်အဲ့တော့ဖောက်ပြန်တဲ့အချိန်မှာဘာတွေလောက်ရမလဲဆိုတာသိဖို့လွယ်တယ်နော်နံပါတ်1ကတော့ကိုတကယ်ဘာလိုခြင်းလဲဆိုတာကိုသိဖို့လွယ်တယ်ဘာလို့ဆိုတော့ခမားကအရေးကြီးဆုံးသူဖြစ်နေလို့ရမယ်နော်နံပါတ်1ပြောကြရအောင်နံပါတ်1ကဘာလဲဆိုတော့သူဘာလိုခြင်းနေလဲဆိုတာလေခမားအကောင်းကောင်းသိဖို့လွယ်တယ်တလားသူဘာလိုခြင်းလဲဆိုတော့ရည်စားဗျာခမရဲ့ချစ်သူဗျာတလားခမရဲ့ကျင်ရပါဗျာဆိုတော့ तू ကဘာကိုအဓိကလိုချင်နေတာလဲဆိုတာလဲခမကောင်းကောင်းသိဖို့လိုတယ်ဒါလေးကိုမမေ့ပါနဲ့เนาะအဲ့တော့ဘယ်လိုလဲဆိုတော့တလား तू အဲ့ဘက်ကအမျိုးသားဖြစ်ဖြစ်ပေါ့เนาะအဲ့ဘက်ကအမျိုးသမီးဖြစ် तू ကနှွေးထွေးမှုတွေပို့လိုချင်နေတယ်အဲ့ तू ကပို့ပြီးတော့ကျင်နာမှုတွေလိုချင်နေတယ်တကယ်တော့လေလူတွေဖောက်ပြန်နေဆိုတဲ့အနေထားကလေတလားအဲ့မလဲရှုပ်တွေကလွဲလို့เนาะမလဲရှုပ်တွေကလွဲလို့တကယ်ဖောက်ပြန်တဲ့သူတွေကစိတ်ပိုင်းဆိုင်ရာအကြောင်းဖောက်ပြန်တာတိလားကျွန်တော်ပထမဦးဆုံးမှာပြောခဲ့တယ်လို့ပဲစိတ်ပိုင်းဆိုင်ရာအကြောင်းဖောက်ပြန်သွားတာစိတ်ကနေစဖောက်ပြန်တာမလဲရှုပ်တရားတော့ရှင်းတယ်သူတို့ရဲ့တန်ဖိုးကလွဲနေတာတိလားငွေကြီးကြောင့်ဒါမှမဟုတ်ဆိုကြပါသူဂုံကြောင့်ဒါမှမဟုတ်နာမည်ကြီးခြင်းလို့ဒါတွေကမလဲရှုပ်တွေလုပ်တဲ့ကိစ္စကိုကမလဲရှုပ်လည်းမဟုတ်ဘူးဗျာတိလားကိုမှမိသားအဲ့တော့မီးပြတ်သွားတယ်အားလုံးမင်္ဂလာပါမင်္ဂလာပါ Okay ပြောလက်စားနဲ့ဆက်ပြောမယ်နော်အဲ့တော့အိမ်ကတော့မီးပြတ်သွားပြီဘာလို့လဲဆိုတော့အပြင်မှာမိုးကြိုးတွေချိန်နေတယ်အပြင်မှာမိုးတွေရွာနေတယ်နော်ဆိုတော့အဲ့တော့ကျွန်တော်ကို cheer လုပ်တဲ့အနေနဲ့ cheer ဆိုပြီးတော့ကျွန်တော် comment မှာရေးပြအောင်နော်မီးပြတ်သွားတာလဲအာကျွန်တော်တို့ live ကတော့ဆက်ရှိနေတယ်ရမနော်အဲ့တော့ဆက်ရှိနေတာဖြစ်တဲ့အတွက် okay cheer up ဆိုပြီးတော့ကျွန်တော် comment မှာရေးပြပါအောင် cheer ဆိုပြီးတော့ comment မှာရေးပြပါအောင်ရမယ်နော်ဆိုတော့မီးပြတ်သွားတယ်ဆိုတော့ anyway it's okay ဆိုတော့လောက်ဆရာရှိရာဆက်လုပ်မယ်ဗျာပြောဆရာရှိရာတော့ပြီးအောင်ပြောမယ်ရမယ်နော်ဆိုတော့ cheer ဆိုပြီးတော့ကျွန်တော် comment မှာရေးပြပါအောင်အဲ့တော့မီးပြတ်သွားတဲ့အတွက်ပေါ့နော် cheer cheer yeah အဲ့တော့ cheer ဘယ်သူရေးလဲကျွန်တော်အရင်ကြည့်နေမယ် Yeah. Okay, cheers ဆိုပြီးကျွန်တော် comment မှာရေးပေးပါเนาะ. Anyway, ကျွန်တော်ရဲ့ဒီဘက်ဒီခန်းက aircon ပိတ်သွားတဲ့ချိန်ကြရင်လေအင်မတန်မှပူပါတယ်သိလား. ဆိုတော့မန္တလေးမှာကတခုရှိတာကလေမိုးရွာရင်မီးပြတ်တယ်သိလား. ရေလေမိုးရွာရင်မီးပြတ်တယ်. ဒါရဖြစ်လေးဖြစ်တာလို့ဖြစ်နေရပေါ့ဗျာ. ဆိုတော့ anyway, ဘာပဲဖြစ်ပါကျွန်တော်တို့လို့ sorry လောက်ဆရာရှိတာတော့လောက်ကြမယ်เนาะ okay အဲ့တော့ကျွန်တော်ဆက်ပြောမယ် live ကလည်းရှိနေတယ်နောက်က background တီးလုံးလည်းရှိနေတယ်เนาะဆိုတော့အဲ့တော့ကျွန်တော်ဆက်ပြီးသွားကြရအောင် thank you ပါ cheer ရေးပေးတဲ့မိတ်ဆွေများအားလုံးကျွန်တော်အားပေးတဲ့လူတွေအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ဒီလိုမျိုးအားပေးနေတဲ့အတွက်ကြောင့်မို့လဲကျွန်တော် energy ရော့မသွားဘဲနဲ့အောင်ဖြေလိုက်မယ်ရမယ်เนาะအဲ့တော့အကယ်၍ဒီ question တစ်ခုပေါ့ကျွန်တော်ဒီအားလေးတော့ပြီးအောင်ဖြေလိုက်မယ်ဘာလို့ဆိုတော့ internet quality ပါလာပြီးထီနေတယ်ထင်တယ်အဲ့တော့ okay anyway စကြရအောင်အဲ့တော့ကိုလိုချင်တာပါလဲဆိုတာသိအောင်လုပ်ရလိမ့်မယ်နံပါတ်1ကသူလိုချင်တာပါလဲဆိုတာသိအောင်လုပ်ပါเนาะနံပါတ်3ကအရေးကြီးတာလေ value align လို့ခေါ်တယ်သူလိုချင်တာနဲ့ကိုလိုချင်တာနဲ့ ਆ လေညှိထားဖို့လိုရတယ်ဟုတ်လားဆိုတော့လင်မယားတွေမှာလေဖြစ်လာတာပါလဲဆိုတော့မပွင့်လင်းကြတော့အဲ့ value align လို့ခေါ်တာဒီပါလဲဆိုတော့ပွင့်လင်းမှုကိုပြောခြင်းဖြစ်ပါတယ်ရမနော်အဲ့ပွင့်လင်းနေဆိုတဲ့အနေအထားမှာလေတူလိုချင်တာပါလဲကိုလိုချင်တာပါလဲဆိုတော့တခါလေးညှိနှိုင်းမှာတခါလေးပွင့်ပွင့်လင်းလင်းပြောပါအဲ့လိုပြောခြင်းအပြင်ပြီးရင်တခါတခါကြာရင်တော့ list တွေကများနေတယ်တဲ့လားဆိုတော့အဲ့ကြာရင်သူလုတ်ပေးနိုင်တာ
ကိုလုတ်ပြီးနိုင်တော့တခါရဲ့ပုံမှန်လေးနေနဲ့ပြန်ညှိကြပါတလားငါနှွေးထွေးမှုတွေလိုချင်တယ်နင်းဒီလိုအပြစ်တင်နေတော့မရဘူးနင်းနဲ့နင်းကဒီလိုမျိုးအပြင်းကြီးနေမရဘူးနင်းကဘာရီမန်းချက်မှမရှိဘူးဒီလိုမျိုးဆိုရင်တော့အဆင်မပြေဘူးဆိုတော့အဲ့ကိစ္စတွေအားလုံးကိုလေပြန်ပြီးတော့ညှိနှိုင်းမှုလိုအပ်တယ်ဒါကိုကျွန်တော်တို့နံပါတ်3 value alignment လို့ခေါ်တယ်ကျွန်တော်ကို comment မှာတန်ဖိုးပြန်လည်ညှိနှိုင်းခြင်းဆိုတာကိုကျွန်တော် comment မှာရေးပေးပါနော် thank you ပါအဲ့တော့မိလာတဲ့မြို့ကလူတွေပေါ့ဗျာတလားမိလာတဲ့ရက်ကွက်ကလူတွေ comment မှာတခါရေးရေးပေးပါဦးဘာလဲဆိုတော့ value alignment လို့ခေါ်တယ်တန်ဖိုးပြန်လဲညှိနှိုင်းခြင်းလို့ခေါ်ဒီနံပါတ်3မှာကျွန်တော်နံပါတ်3ဘယ်လိုလုပ်ရမလဲဆိုတဲ့အပိုင်းကိုပြောနေခြင်းဖြစ်ပါတယ်အဲ့တော့နံပါတ်3 comment မှာရေးပေးပါဦးရမနော် okay နံပါတ်4နောက်ဆုံးချက်ဘာလဲဆိုတော့အရေးအကြီးရနော်ဒီနေရာမှာကျွန်တော်တခါလေးပြောပြမယ်နော်နံပါတ်4ကအရေးကြီးဆုံးတဲမှာပါတယ်တခါလေးပဲရေးပေးပါကျွန်တော် comment မှာနံပါတ်4ကကိုလိုချင်တာကိုပေးလာအောင်တောင်းဆိုတတ်တာအဲ့ဒါဒီပညာပဲသိလားကိုလိုချင်တာကိုပေးလာအောင်တောင်းဆိုတတ်တာဒီ relationship ရဲ့ပညာပဲကျွန်တော် comment မှာအဲ့လိုလေးရေးပေးပါအောင်နော်ကိုလိုချင်တာကိုနံပါတ်4ကကိုလိုချင်တာကိုပေးချင်လာအောင်တောင်းဆိုတတ်တာဒီ relationship ပညာပဲရမနော်ဒီနေရာမှာကျွန်တော်တခုမှချင်တာမလဲရှုပ်တွေကဒီလိုမျိုးလေးကြွမ်းကျင်ကြတယ်သိလားဆိုတော့ဒီနေရာမှာလေ ethically ရတော့ကိုက်ညီမှုရှိရမယ် relationship ပညာလို့ပြောတဲ့အချိန်မှာเนาะဆိုတော့ ethically ကြကိုက်ညီပြီးတော့ကိုလိုချင်တာကိုပေးချင်လာအောင်တောင်းဆိုတတ်တာဒီ relationship ပညာလို့ပြောလို့ရတယ်ရမနော်အဲ့ဒါကတော့လေလောရအကွက်တွေအများကြီးပဲလုံနည်းရရှိရယ်ဥပမာအဖြစ်ပြောပြမယ်ဗျာမိန်ကလေးတွေတော်တော်များများမှားတတ်တဲ့အရာဘာလဲဆိုတော့သူတို့ကပို့ပြီးဂယူဆိုင်ခံကျင်တယ်သူ့ကိုပို့ပြီး caring လုပ်တာခံကျင်တယ်တလားသူ့ကိုပို့ပြီးတော့အာယုံစိုက်တာကိုခံကျင်တယ်အဲ့လိုနေသားမှာသူတို့ကဘာကိုလှုပ်ဖြစ်ကြလဲဆိုတော့ဘာကိုလှုပ်ဖြစ်လဲဆိုတော့သူတို့ကပြဿနာရှာတယ်တလားရန်နေရှာတယ်တစ်ဖက်လူကိုသွားပြီးတော့နင်ဘာကြောင့်မို့ငါ့ကိုဂယူမဆိုင်တာလဲနင်ငါ့ကိုဘာလို့မချစ်တော့ ਆ လဲနင်ငါ့ကိုဘာလို့အရင်လိုမပွေဖတ်တော့ ਆ လဲဒီလိုမျိုးပြဿနာရှာရင်နင်ကတခြားကောင်မရနေလို့လားဒီလိုမျိုးတွေပြောတယ်တလားဆိုတော့အဲ့မှာလေဘာလဲဆိုတော့ကိုပြောချင်တာကကိုကိုဂယူဆိုင်ဖို့အတွက်ဟုတ်လားမသိကိုကိုပြန်ပြီးတော့နှွေးထွေးပွေဖတ်ဖို့အတွက်သို့တော့ကိုပြောလိုက်တဲ့စကားလုံးတွေကသူ့ကိုအဝေးကိုရောက်သွားအောင်လုပ်နေတာသိလားအဲ့ချိန်ကြည့်လွဲတော့တာပဲဒါကြောင့်မို့ကျွန်တော်ပြောတာ relationship ပညာကိုကောင်းကောင်းသိဖို့လိုအပ်တယ်အဲ့ဒါဘာလဲဆိုတော့စစောကပြောတယ်ကိုလိုချင်တာကို तू ပေးချင်လာအောင်ကိုလိုချင်တာကို तू ပေးချင်လာအောင်လှုပ်တာဒီ relationship ပညာလို့ခေါ်တယ်เนาะဆိုတော့အဲ့ဒါဒီလှုပ်တဲ့နည်းလမ်းတွေ technique တွေရှိတယ်ကိုယ့်ရဲ့ချစ်သူတွေကျင်ယာဘက်တွေမှာတကယ်ကိုตาရချောမွေ့အောင်တိလားသူ့ဘက်ကလည်းတကယ်ကိုလိုလိုလားလားနဲ့ပေးချင်လာအောင်လှုပ်ရတဲ့ technique တွေအများကြီးပါဒါတွေကတော့ကျွန်တော်အချိန်ရဲ့အားနည်းမှုကြောင့်ကျွန်တော်များသောအားဖြင့်တော့ဘယ်ဘက်မှာလုပ်ပေးဖြစ်လဲဆိုတော့ကျွန်တော်ရဲ့ relationship 1 to 1 online coaching ဆိုတာမှာလုပ်ပေးဖြစ်တယ်တဦးချင်းတွေ့တဲ့အချိန်ပေါ့ဗျာကျွန်တော်စီကိုလာပြီးတော့ဒီအပိုင်းနေမှာဆိုနိုင်ငံခြားလူတွေဆိုလည်းအများကြီးလာပြီးတော့ဆက်သွယ်ကြရရှိတယ်ဟာတိလားဆိုကြပါစို့ကျွန်တော်ဂျပန်ကလူတွေပါတယ်အမေရိကလူတွေပါတယ်နယူးဇီလန်လူတွေပါတယ်ကနေဒါဆွစ်ဇာလန်ဒီကလူတွေအားစားလာပြီးဆက်သွယ်ပြီးမေးကြရရှိတယ် coaching နေအများကြီးယူပစ်ကြရဆိုတော့ရသူတို့တွေဆိုရင်တော့ကောင်းကောင်းသိတယ်ဘယ်လိုလုပ်ရလဲဆိုတဲ့ဟာကြီးဆိုတော့ဒီပညာရက်တွေဒီ relationship coaching ထဲမှာကျွန်တော်မျှဝေရဲ့အထဲမှာဆိုရင်ပါပါတယ်သို့တော့သူတို့ရဲ့လိုအပ်ချက်နဲ့ကိုက်ညီတာကိုကျွန်တော်တခါတည်းပြောတာပေါ့ဗျာသိလားဆိုတော့ရဆိုတော့အခုကတော့မီးလေးပြက်နေတဲ့အတွက်ကြောင့်မို့ကျွန်တော်ထင်တယ်ကျွန်တော်ရဲ့မျက်နှာလဲလေဟိုတရေကားတွေကလူမျိုး lighting ဖြစ်နေမယ်လို့ယုံကြည်တယ်เนาะဆိုတော့anyway ဒီ chain ที่ရှိပေးတဲ့သူတွေအားလုံးကိုကျေးဇူးတင်ပါတယ်အဲ့တော့ဒီ chain ที่ကြည့်နေတဲ့လူဘယ်နှယောက်ရှိလဲဆိုတာကျွန်တော်သိချင်ပါတယ်ကျွန်တော် comment မှာရေးခဲ့ပေးပါဘာရေးရမလဲဆိုတော့ AHK Monday Live ဆိုပြီးရေးခဲ့ပေးပါ AHK Monday Live เนาะ A ရယ် H ရယ် K ရယ် M O N D A Y Monday L I V E Live AHK Monday Live ဆိုပြီးရေးခဲ့ပေးပါဒီ comment လေးကို man နဲ့တူပါအခုနောက်ဆုံးချိန်ထိ live ကိုကြည့်နေတယ်ဆိုတာကျွန်တော်သိနိုင်မှာဖြစ်ပါတယ်နော်ဆိုတော့ဒါလေးကို comment မှာရေးပေးပါအဲ့တော့ဒီဟာလေး comment မှာရေးနေတော့ကျွန်တော်မှားတရားရှိရတော့ zoom meeting နဲ့ပတ်သက်တာလေးပါနော်အဲ့တော့ zoom meeting နဲ့ပတ်သက်တာလေးကဘာလဲဆိုတော့ကျွန်တော် zoom ကိုလွှင့်မယ်လို့ပြောထားတာဒီတစ်ပတ်နဲ့ဆိုရင်ကျွန်တော်3ပတ်မြောက်ရှိပါပြီအဲ့3ပတ်မြောက်မှာကျွန်တော်ဘာကိုတွေ့ရလဲဆိုတော့ကျွန်တော် zoom မှာ
တကယ် join နေတဲ့သူတွေကိုကျွန်တော် welcome လုပ်ပါတယ်เนาะဆိုတော့အဲ့ဒါဒီကျွန်တော် maybe တလကိုတစ်ချိန်ဒို့မို့အကြိမ်အချိန်ရရဆိုတလကိုနှစ်ချိန်လောက်ထိကျွန်တော်တွားပေးဖို့စိတ်ကူးရှိပါတယ်ဒါကကြတော့ zoom ကကြတော့ဗျာလူအယောက်100ပဲလက်ခံလို့ရတယ်တိလားဒါဒီလဲကျွန်တော်ဟိုဒါနတိလားဟိုကုသိုလ်ဒါနကူညီပေးခြင်းဖြစ်ပါတယ်เนาะဆိုတော့ဒါကိုလာ join လို့ရမယ်ဆို join မှာကျွန်တော်တလကိုတစ်ချိန်လောက်ကတော့အနည်းဆုံးကျွန်တော်လုပ်ပေးပါမယ်တိလားအဲ့ဒါကြတော့ကျွန်တော် slide တင်နေဆိုပို့ရှင်းရတာမြန်နေဗျတိလားဆိုတော့အကဲစိတ်ဝင်စားရလူဆိုရင်ကျွန်တော်ရဲ့ဒီ group ထဲမှာပဲ HK အောင်ထက်ခန့်ဆိုရယ်လေဒီ page ရဲ့အောက်မှာပဲ zone online coaching ဆိုပြီးတော့ရှိပါတယ် group coaching ပေါ့အဲ့ဒါတော့ကျွန်တော် group like ကြီးလောက်တာတနည်းအားဖြင့်ကျွန်တော် coaching ရဲ့အနှစ်သာရဘာလဲဆိုတာအဲ့ထဲမှာကျွန်တော်တို့တချို့တဝက်ကိုခန်းစားလို့ရပါတယ်เนาะ yeah ဆိုတော့အားလုံးဒီချိန်ထိရှိပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ agenda ကျွန်တော်ပြောခြင်းတဲ့၃ခုလဲကျွန်တော်ပြောပြီးသွားပါပြီเนาะဆိုတော့နောက်တစ်ပတ်ကျွန်တော်တို့ AHK Monday Live ကနေပြီးတော့တနင်္လာနေ့9နာရီဝင်းကျင်မှာကျွန်တော်စုံတွေ့ကြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်အခုလိုမောင်မောင်မဲမဲတဲ့မှာနားလည်ပေးပြီးတော့လေအဆုံးထိကြည့်ပေးတဲ့လူတွေအားလုံးကိုလည်းကျွန်တော်လေးစားပါတယ်ချစ်ပါတယ် Thank you ပါအားလုံးနောက်တစ်ပတ်မှာစုံပါမယ်